ကျေးဇူးတော်ရှင်ဧကမဟာပန္တိတမိုးကုတ်ဆရာတော်ဘုရားကြီးမန္တလေးမြို့ဦးချစ်ဆွေဓမ္မယုံကြီးဘော်တွင်9 ရက် 2 လ 58 ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောဘုရားတုတ်ဉာဏ်စဉ်3 ပါးတရားတော်ပြန်ကောက်အောင်ဒီကောင်းကဒိဋ္ဌိတက်ရှိအောင်ဒီကောရမတွေဝိပဿနာအားကိုးအောင်ဟောရပြီလို့မှတ်ထားကြတယ်ဒီအကြောင်းကိုမရှိတဲ့ပုဂ္ဂိုလ်များဒီလိုကျောင်းမှာရောမတွေ့လို့အကြောင်းကိုမရှိတဲ့ပုဂ္ဂိုလ်များကျိုးလုံးဒီလိုလိုက်ကြတယ်တဲ့ကျိုးလုံးတွေလာရင်ဆိုလို့ရှိရင်ကဘာမှမပြည့်လို့ညီမလာမြဲခါမိကလည်းပါမကဲနိုင်သားရလည်းအမိမကဲနိုင်ဒီလိုခါကြီးတွေကဘုံနဲ့ကြကြကြလာပြီကျန်တော်ကောင်းများလာပြီရှိလေကျန်အောင်ပါပဲအမှန်တန်ကြောက်ရကောင်းတယ်လို့ပဲလိုရည်ကြည်မရှိဘူးဒီလမ်းနဲ့တပါပေါ့ဗျာအမေရကမကဲနိုင်သားရောသမဏရသမဏမကဲနိုင်သမဏရသမဏယောက်ျားမကဲနိုင်မကဲမလို့ဆိုနေရောက်ကဘာမီးလောင်တဲ့ခါနော်မီးလောင်တဲ့ကဘာမှာလည်းပြောက်ပြောက်ကဲနေတဲ့ရှင်ကြီးရှိရဲ့အဲ့ဒါအကြောင်းနဲ့မရှိတဲ့ပုဂ္ဂိုလ်များဒီစကားသုံးနေတာပဲအကြောင်းနဲ့မရှိတဲ့ပုဂ္ဂိုလ်များမှာဒီလိုခါခွင့်မြင်တဲ့ကျုံတဲ့ထားကြလို့ရှိရင်ပြောပြောကဲလို့ယူဖို့လောက်ဟာဘာမှမတတ်နိုင်တဲ့အခါခွင့်ကိုဆိုပြီးတော့သူတို့လက်မှန်ချပြီးကြတာနေကြတာပဲထို့လို့ရေထုတ်တဲ့ကဘာကြလို့ရှိရင်လည်းရေရေမှမလာနဲ့ကဘာပြကနာမျိုးလည်းတော့ရမိမကနာမျိုးတော့မကဲနိုင်ဒီလိုဒုက္ခတွေကလည်းတွေ့ကြတယ်ဘုန်းကြီးပါလားဒါဘုပုဂ္ဂိုလ်တွေကျေလုံးလို့ဆိုကြမယ်အကြောင်းမရှိတဲ့ပုဂ္ဂိုလ်တွေကျေလုံးချလုံးလို့ဘုန်းကြီးကတော်တော်များများမှတ်ထားတယ်ပေါ့သဗ္ဗံရဂကြီးတောက်လာတဲ့အခါတယောက်တောက်ချက်ဆိုလို့ရှိရင်လေရလည်းလဲရဆောင်းတယ်လည်းလဲရဆောင်းဆိုပြီးကြလာတဲ့အခါမြေရကသားနဲ့အမိဆိုပြီးကြလာမပြောမနဲ့ပုဂ္ဂိုလ်ချက်တွေပဲလို့သူကသုံးချက်ပြောလို့ရှိတယ်ပုဂ္ဂိုလ်များပြောလို့ရှိပါတယ်။ဝမ်းမရှိတဲ့ပုဂ္ဂိုလ်များတွေဒီလိုလုံးလို့ချင်းပြောကြတာပဲတဲ့။ပြောကြတဲ့အခါကျတော့ချင်းဒီလိုတွေဘုနပါလည်းဘုန်းနဲ့ကြောင်းကြည့်ပြီးပြောတာပဲ။နှစ်နံပါတ်တော့ဘုန်းနံပါတ်ကတော့ဘုန်းနဲ့ကြောင်းကြည့်ပြီးပြောတော့သူတို့ပြောတာလဲခင်ဗျားတို့လည်းအကြောင်းမရှိသေးလို့ရှိရင်ဒါမျိုးကြည့်ရဆုံးကြတယ်ကျုံရဆုံးရများလာပြီဒီလိုအမေကပါရမှုဆိုကြလို့ဘယ်သူမှမကြင်နိုင်တဲ့အခါခွင့်တွေလည်းအများကြီးကျုံရကြတာပဲလို့ဆိုလို့ရှိကြတယ်အဲ့ဒါအကြောင်းမရှိတဲ့ပုဂ္ဂိုလ်ကြီးပြောလုံးလို့ပြောကြည့်လို့ဒီကမောင်ကမှားရဘယ်လိုမှကြံကျောင်းကြီးတဲ့ပုဂ္ဂိုလ်ကျေးလုံးဆော်လို့ခရောက်တာကဒီကျေးလုံးကပြီးတော့ဒီအောင်တော့မဟုတ်ဘူးလားဟုတ်တယ်မဟုတ်ဘူးလားဒီကျေးလုံးကပြီးတော့ဟုတ်နေလားသဘာဝဉာဏ်နဲ့ကပရိသေကျနေသိရလောင်နေသိရလောင်နေဘယ်မှမရလားအဲ့တော့ဒီလိုတွေကယူနေနေတဲ့အခါကျတော့ဒီနာမ်ကလည်းငါ့ပြင်ကလည်းလည်းမျိုးတွေမြစ်ကျမြစ်ကျသဗ္ဗံရကတောက်တဲ့အခါကျလို့ရှိရင်လည်းတောက်ချက်လို့ရကြည့်ကြဆိုတော့ဘုရားဘုရားကိုဆက်ထားပြီးကြတာမြင်နိုင်တယ်မရှိဘူးကိုယ်ရိပ်ကြညာကိုယ်ကြီးတော့ရပြေးကြသွားကြရတယ်အလုံးလေးပဲလို့ဆိုရင်လည်းပြောပါလားဒါအကြောင်းမရှိတဲ့ပုဂ္ဂိုလ်မှာဆိုရင်ဒီလိုကြုံရဆုံးလို့ရှိရင်ဆက်ကြည့်တော့ဆက်ကြည့်ကြတော့ကျေးလို့ရှိတယ်လို့ဆိုရင်ဥစ္စာကိုမှတ်ရမယ်သူတို့ပြောတာကခင်ဗျားရဲ့ပုရိသင်တွေပြောတော့ဒီဆိုပြေးတယ်မလို့ပြေးတယ်လို့တော့မြေဒီလိုကျင်းတဲ့ဆုံးမရတာတွေလည်းဘယ်လိုများလို့ညင်းမလုံးမလုံးနာနေများတော့လေကြားတော့လေဆိုတာချင်းဒါရဏတွေမိခံနေကြလို့မဟုတ်ပါဘူးတွေ့တဲ့ကျုံတဲ့ပါဘူးလို့ဆိုရမှာပဲဟုတ်ဘူးလားအဲ့ဒါလည်းပြောတော့ဘုရားရှင်ကလည်းကြည့်ကြဒီဟာက
ပြောငါယူဖြစ်တဲ့ကဘာမီးဖြစ်တဲ့ကဘာတတ်တဲ့ကဘာအစရှိနေဒီလက်ဆံရများတယ်တခါတလေအမေကမိတော့မသားကလွတ်ချင်လို့သားကမိတော့မအမေကလွတ်ချင်လို့ဆိုတော့လက်ရကျုပ်ရတခါတည်းအကြောင်းတစ်ခုရှိသေးတယ်အဘယ်ကြောင့်ဆိုတော့တရားတစ်ခုဒီမှာရတာဒီအမှုတော်ကငါမိကအထုတ်လိုက်ပြီးဆိုမှလည်းလက်တဲ့ပုဂ္ဂိုလ်လည်းလွတ်အမထုတ်တဲ့ပုဂ္ဂိုလ်လည်းဇာနေမရလို့ရှိရင်လည်းဒီကမှလည်းတချို့မလွတ်ဘူးပေါ့ဗျာဒါကြောင့်အဲ့ဒါကလေးလေးကျရက်တယ်မရှိဘူးလို့ရှိတယ်ဒီလိုရောကြတော့ဆရာကံကြံနေကြီးကသူတို့ပြင်းနေပြင်းနေအဲ့ဒါလေးလေးကျဒီကင်းကလေးရှိသေးတယ်သဘောကျကြဒါရမရငါဒီလိုကပြင်းနေတယ်တကယ်မပြောနိုင်တဲ့အရေးကြတော့မတူပဲဖြစ်နေကြတယ်ဒါအကြောင်းမရှိတဲ့ပုဂ္ဂိုလ်ကျိုးလို့အရိယာတွေဒီလိုကြည့်တဲ့ဒကာရမတွေကအကြောင်းမရှိတဲ့ပုဂ္ဂိုလ်ကကျိုးလုံးရတော့ဒီလိုကြည့်ရဘူးကျိုးလုံးတစ်မျိုးတဲ့ဒကာရမတွေပါတော့ကျိုးလုံးတစ်မျိုးကြည့်ရမယ်တဲ့အကြောင်းမရှိတဲ့ပုဂ္ဂိုလ်ကကျိုးလုံးတစ်မျိုးကြည့်ရမယ်ဒါမှမှန်လို့ပြီးတော့ဒီလိုကြည့်ရှိတယ်မကမမျိုးဆုံးတော့လည်းလက်ချင်လက်သွားတယ်ကျုပ်ချင်းကျွတ်သွားပြီလို့မဆိုရကြဘူးအဲ့ဒါမမှန်လေးဘူးကြတော့အကြောင်းမရှိတဲ့ပုဂ္ဂိုလ်မျိုးတွေးတာနောက်ပြောရင်ကရမကြီးကမင်းတို့ရဲ့အကြောင်းရှိအောင်အကြောင်းရှိတဲ့ပုဂ္ဂိုလ်ရဲ့ကျွမ်းပြီးကြတာအပြည့်မှန်ငါပြောမယ်ဒီမှာအပြည့်မှန်နေတော့ဘာပြောလဲအပြည့်မှန်ကိုဆုံးမနေတဲ့ဓမ္မတွေအပြည့်မှန်ကအကြောင်းရှိတဲ့ပုဂ္ဂိုလ်ဟာဒီအမှမှန်တာကြတယ်အမေအိုတော်ကိုသားရတတ်တယ်သားရမတော်သားအိုတော်မို့ရောအဲ့ဒါမှမတတ်နိုင်တာဖြစ်သွားတယ်ဒါမှလည်းမတတ်နိုင်တာဖြစ်တွေ့လားအမေဝင်းကအမေအိုနေတာကိုသားရမိုးပါးကြီးနဲ့လို့ဘယ်လိုရှိတောင်းရှိတောင်းဘယ်လိုကျင်းလို့တုတ်တင်ကြည့်ပြန်သာသမီဆရာအုံငင်းရလာတာကိုအမေကဒီလိုကမကြည့်ရင်ငါသားဆက်လာပါနဲ့ဒီလိုရောနဲ့ရှင်ကောင်းရောကောင်းနေတာကုန်းကျင်သားရဲ့အမေကငိုကြည့်ကြလားတန်းတန်းများတော့လေတဲ့သားဖြစ်ရှင်ကဒီတိုင်းနေပါဆိုတော့ပြေးတာပဲဒါကြောင့်အမေတော်ကိုသားမတတ်နဲ့သားရတာကိုအဲ့ဒါမှအရိယာတွေတတိသားပြေးလုံးกว่าဒီမောင်ဒါပရိတော့ဘယ်ပြေးလုံးနေလဲအရိယာတွေဒီသားပြေးလုံးတဲ့ဓမ္မတွေဒီမျိုးကတော့ကြာအဟုတ်မပြောနိုင်တာပေါ်လာဆိုရိုးကကံကောင်းကြောင်းကြောင့်သွားလို့ရှိရင်လက်မျိုးကျရအနည်းငယ်ပေါ့ဗျာရှိသေးတယ်လို့မဆိုနိုင်ကြဘူးလားအဲ့ဒါကျွန်တော်တို့အခုနေရထိုင်ကြတာမင်းနဲ့သမီးဟုတ်လားအဖေနဲ့သားဘုသူ့လူကျန်နိုင်ကြသလိုအဖေရသားကမတတ်နိုင်သားဟိုတော့အဲ့ဒါကတော့ဖြင့်လူရုပ်ကျရကြံခံတဲ့အရေးကိုတွေးလို့ရသေးတယ်ပေါ်ကြလားအဲ့ဒါအရိယာသူတော်ကောင်းတွေအပြေးกว่าအရိယာတွေပြောကတော့ခဏမှလည်းကဘာပြည့်ရေးပြည့်မီးပြည့်တတ်တံကြတဲ့ဆက်တွေကိုသူတို့ကဒါကမမှန်ဘူးကြတော့ပြေးနေတာပြေးနေတာလေဒီကကနင်းပါလားအခုပထမသုံးနာအမေကိုအိုးနေတာကိုတာကြီးများကညီညီနဲ့တတ်နိုင်ပါကြလို့ဒါကြီးကဒီလိုပြောရင်းရောပြီးကြတာအိုးဘက်ကိုပြေးနေတာကမေခင်များကမပြည့်နိုင်ဘူးဆိုများကြတော့တတ်နိုင်ရလားအဲ့ဒါမှအကျိုးကျမ်းလားဒါရင်ရောတော့ပြည့်မှန်ပြီလားအမေရာကိုဒါကြီးကမတတ်နိုင်ဒါကြီးကအိုရင်အိုမင်းရလာတာကိုဒါကြောင့်ရရှိသေးတယ်မရှိမတတ်နိုင်တဲ့ဘက်ကထိုင်နေမှာဘယ်လိုဆိုကြမတတ်နိုင်တဲ့ဘက်ကထိုင်ကြပါလို့ဆိုတာဓမ္မတွေရှင်းတော့လားအဲ့ဒါမှကွာတဲ့ဘဝဘေးကျင်တာအစ်စ်ဆိုတာကဘေးလက်တာတည်င်းကလေးရှိသေးတယ်ဒီလိုရတော့ဘေးကျင်မို့ဓမ္မတွေဒါကလည်းလက်အောင်မဆောင်နိုင်အမေတော်ဒီလိုကတော့ဥပဒေကိုဘေးဖြစ်လာဘေးဖြစ်လာပေါ်ကြဗလားဓမ္မတွေအကျဉ်းလုံးများနေကြထိုင်ကြနော်ဒါကြောင့်ငင်းတော့ဒီကလာလာတော့သမမကဘာတတ်နိုင်လဲ
ခဏမှအိမ်မင်းကြီးရောပြီးကြတာပဲခဏတော့ကမတတ်နိုင်လို့ဒီလိုမျိုးကြည့်ရတာပဲဆိုတော့ခင်ဗျားတို့ညဉ့်ဉဏ်ထင်ရှားပါပဲလို့ဆိုလို့ရှိရင်ဒီဟုတ်ပါတယ်မှန်ပါတယ်လို့ဒါကဘယ်လိုလဲပြောလို့မှာအရိယာကြီးတတိကမ်းလိုက်ပြောလို့ပြတ်မှန်နေတဲ့ဥပဒေဟိုကံခဏမှပြောလို့မရမမှန်လို့ပြောလို့တပုတ်တွေကရှိသေးတယ်ဒါကလောကတပုတ်တွေကကိုချင်းကျကြောင်းနိုင်ကြဆိုတရားဓမ္မတွေရှိတယ်ဟုတ်ကလားဒီလိုဘုရားရှင်ကလည်းဒီလိုဒီတရားကိုအမှန်ဟောလို့ရှင်းလို့ရှင်းဘယ်လိုလဲဆိုအမေရာရဲ့သာမီးမတတ်နဲ့သာမီးအိုရင်အိုမင်းရင်ရလာတာကိုလည်းအမေတို့ကဘာမှမတတ်နိုင်တော့မတတ်နိုင်လို့ရှိရင်တတ်နိုင်တဲ့ခုရှိရမယ်ဆိုတာဒီလိုကျတော့ဉာဏ်ကြီးသွားဟုတ်ကလားမတတ်နိုင်လို့ရှိလို့ရှိရင်ဖြင့်ဒါအကြောင်းမရှိတဲ့ပုဂ္ဂိုလ်ကတော့မတတ်နိုင်ဘူးအစ်စ်ပဲဒီလိုကြတော့ခင်ဗျားတို့ဒီထဲနေလို့ရှိရင်ဒီလိုနေရမှာပဲဆိုတာကတော့သိကြတယ်မသိကြဘူးလားဒီကောနေပြည့်မှာတော့ကျော်လွန်သွားနိုင်သေးရဲ့လားအဲဒီဆိုလို့ရှိရင်ဖြင့်ဒီကမောင်လေးပါကြည့်တော့အကျိုးမှန်ပေါ့ဘုရားကအမေဘုရားတာမီတာမီဘုရားတာမီအေဘုရားကအမေကဘယ်နည်းနဲ့တတ်နိုင်လဲဒါကခင်ဗျားတို့ပြောလို့ဆိုလို့ရှိရင်ပြင်းနေဒီနေ့ဒီမျိုးရဆုံးဆိုတော့ဒုဓမ္မကြီးဒီမျိုးရတော့ကတရားမကောင်းနိုင်တဲ့ကိုယ်နဲ့ကိုယ်နဲ့ကိုဟုတ်လားသမဏမှာရောဒီလိုနဲ့သမဏလောက်ကြမှာဘုရားဝိရိတတ်နိုင်တယ်ဒါကြောင့်ကျွန်တော်တို့ပြောဆိုပြီးကြတာဘာလို့ဆိုရရှိတုံးဘာဘူးရရှိတုံးဆိုတာအပေါ်ရန်စကားတွေပေါ့ဗျာဘောကြရဘာစကားတွေဒီလိုရမ်းတော့မတတ်နိုင်တဲ့ကျွန်တော်တို့ကယုံလို့ပုံအပ်လိုက်တယ်ဆိုတဲ့သဘောမျိုးဘာမျိုးရှိပုံရတာပါလို့မျိုးမျိုးထုတ်ဖို့ကောင်းဟုတ်လားယုံလို့ပုံလိုက်တယ်ဆိုတော့ကဒီအောင်မရှိဘူးလားရှိတယ်သက်တမ်းနိုင်တဲ့ဘောသုံးတာလားမတတ်နိုင်တဲ့ဘောသုံးတာဒီလိုအထင်ကတတ်နိုင်တဲ့ဘောတတ်နိုင်တဲ့ဘောသုံးလိုက်ဒီလိုရမ်းကြတော့ရှင်းရပါလားဒါကြောင့်ကျွန်တော်တို့ဒီကြောင့်အားထားရမလို့ရှိရင်ဘယ်သူမှမတတ်နိုင်ဘူးလို့ယခုကတည်းကခင်ဗျားတို့ပြောနေကြပါစဉ်းစားကောင်းဝင်ပြီးကြတာ။မတတ်နိုင်တဲ့အလုပ်တွေပါလားဆိုတာကိုအခုညာရှင်းရှင်းထားရမယ်။မမှန်ခင်ဗျားတို့ရုပ်ရင်းနဲ့ကြမယ်။ဒုက္ခဘုံမှာပါကနေသိရမှာမဟုတ်လား။အဲ့ဒါကိုကြားလို့ဆိုလို့ရှိရင်မတတ်နိုင်တဲ့တရားကိုမတတ်နိုင်မှန်သိထားတဲ့ပုဂ္ဂိုလ်သူတယောက်ကြီးအားမျိုးအမေလည်းတာမီးမကန်နဲ့တာမီးလည်းအမေကိုတပည့်မြတ်ကကြောက်ပြီးဆိုတဲ့ဘောမျိုးကိုဒီနေရာမလုပ်နိုင်ရဲ့ရေးတယ်ဟုတ်လားကျန်တဲ့ကျန်တဲ့ဟိုဒီကျင်းကိုပြောရတာတတ်မှာပဲဒီဟာကဒါကမတတ်နိုင်တဲ့ဘေးဆိုတာသိတယ်လားဘောကြရလားတခါတော့တာဝင်အမေအမာရနေတာတာမီးကဒါတတ်ဒါကလည်းမာယောဂါတွေရောက်နေတာမတတ်နိုင်ဘူးဒီမာရောကပြင်းနေမှာပဲလို့အမေရမှာပဲနဲ့တာဝိနည်းလားဘုရားပရိသတ်နိုင်လို့မတတ်နိုင်ဘူးဆိုတော့ဆိုတော့ဘာလို့လဲဘုရားရဲ့အမှန်တတ်နိုင်လို့ရှိရင်စိတ်ချင်းကမြတ်တာပို့ရမယ်ဒါကယာရီကမောယာရီမတိတော်ပြီဘယ်မှမလန်နိုင်မပြောရမယ်ဆိုတော့ကိုဘုရားရဲ့တတ်နိုင်တာကတော့လောဘဆိုတဲ့မြတ်တာပဲရှိတယ်တခြားပါရှိမှသင်ရရမလားဒါကြောင့်ဘုရားကတော့အမေနာကျင်တဲ့ဆေဝနာယဥနာကြီးဩဒီကာလမှာအနာရနေတာကိုတောင်းမြင်ရတာပတ်တာဒါကြီးနာနာရနေတာကိုထို့ဒီရောကျွန်တော်များမှာရောထို့ဒီရောမောင်နှမမှာရောထို့ဒီရောအဲ့ဒါမှအရိယသာကတွေကျင်းလို့မှန်တာပါဒါလုံးဝမတတ်နိုင်တာမှန်တယ်ဒါဘယ်လိုပြောလို့မလဲဒီကသာကားကိုပြောလို့မရတဲ့ဓမ္မတွေချင်းချက်ကိုရှိသေးတယ်ကြောင်းရင်ရောက်ရှိသေးတယ်မမှန်ဘူးလားမှန်ဒါကြောင့်ဒီမှာတော့ဒီပြောပြပုံအပ်ပြီးအားကြီးကြတယ်ဆိုတော့ဥပဒေဇောဘောတို့ဗန္တာဝိပြောရတယ်ဒီမှာပါရဲ့ဒီမှာပါတော့ဒီမှာပါတော့နဲ့ကြောက်ကြရမင်းကိုစောစောလာအားထားမမရရကြကိုစောစောကအားထားဆိုလိုက်ကြပြီခင်ဗျားတို့ဒီသစ္စာနာမပါဘူး
ဝင်ပါတယ်တော့ဒါကြောင့်ဒီဥစ္စာကတော့မှန်မလားမမှန်ဘူးလားအခုဒီမတတ်နိုင်ဘူးဆိုတော့ဘယ်နဲ့လဲမှန်ပါပါအဲ့ဒီအမှန်ကိုခင်ဗျားတို့ယူလို့ပြောပြောယုံလိုက်တာလားအမှန်မမြင်လို့ယုံလိုက်တာခင်ဗျားတို့ယုံနေတော့ပြောခဲ့တယ်အကောဆုံးနဲ့တော့ဆုံးနေရယူချင်မချင်ဆုံးရတာဒါကမှဘယ်နဲ့နေကြတော့ခင်ဗျားတို့ကြားလို့ဆိုရင်ယောဂပြောက်အားကြလိုက်တဲ့တောင်ကြီးဖို့ဆိုတာတွေကတော့ဥစ္စာတွေမရှိဘူးလားရှိလို့ပဲကျောင်းငါချင်းလို့ရှိတော့တယ်ကတောင်ကြီးတွေလမန်းကြီးပြုတ်ဆိုတာလာရလာဘူးလားဒီကမှာလာပါဘူး။ဒါနဲ့လည်းဒီဥစ္စာတတ်နိုင်တဲ့ဖြစ်တဲ့ဘောနဲ့ဒီလိုဒီကံကမတတ်နိုင်တဲ့ဘောဖြစ်တဲ့ဒီကံကဟုတ်ကလား။ဒါကြောင့်ဒီလိုကခင်ဗျားတို့ဒီကမှုအမေနဲ့ကဆိုတာဆင်ញမှုဟာတတ်နိုင်တဲ့ကျန်ပြီးကြတာငါရှိပါဘူးရရှိကြလို့သက္ကမြတ်ကသက္ကံလေးတော့ဒါဝိသရှိတဲ့အယုတ်ကိုခိုးနေရတာပဲဒါဘူးရရှိကြတဲ့ဆိုတဲ့ဘောမျိုးကိုကြားလို့ရှင်ဖြင့်သစ္စာမသိတဲ့အဝိဇ္ဇာကဆက်တဲ့အပန်းဆိုကြတယ်ဘယ်လိုဆက်တဲ့အပန်းအဲ့ဒါခင်ဗျားတို့ကပြောမှကြံဒီကကလေးတော့ပြင်ပြကြပါဦးဒီလိုပြောလို့ခင်ဗျားတို့ကပြောမှကြံလို့ရှိရင်နော်ဒါတော့မရဘူးတော့တိုးမပြောကြတယ်ကဟုတ်ကလားခင်ဗျားတို့သစ္စာကြည့်ရင်တိုးမလာတော့ဘူးဒီကသစ္စာမသိသေးရင်တော့ဒီလိုရဲ့ကျေကျေရဲ့ဟာဖြင့်ငါပြောတာများလာပြီလို့တောင်းခင်ဗျားတို့ကဒီဆူလိုက်နေမင်းတို့ဆူရပြီးတော့ဘာလို့ပြောကြည့်ရတော့အဆောက်ရှိနေနဲ့ဒီလိုကောင်းမှသေကကောင်းမှတကယ်တောက်တုံကြောက်တဲ့အမှတ်ကြီးနဲ့ထားပြီးစကားပြောလုံးကိုတောင်းမှဒေါသကံလိုက်လာပြီမလိုက်လာတော့ဘူးလားအဲ့ဒါတွေသစ္စာဉာဏ်လို့လားမဉာဏ်လို့ဒါကြောင့်အခုဘုရားကအဲ့ဒါဘုရားကံတွေကျေလုံးကြတယ်နိုင်ရတဲ့ဆံရသွားမျိုးဟမ်မကံနိုင်လို့ဆိုတော့လေလို့လည်းကံနိုင်ရတဲ့ဆံတွေတော့အဲ့ဒါဘုရားကံကရမောကြီးကအမေရာယတာကြီးကဘာတနိုင်ကြလဲဒါကြီးဧရာယအဲ့ဒါမြတ်ဘုရားနေတဲ့အဖြစ်ပါပဲဒါဘုရားပုဂ္ဂိုလ်ဟောသိညာလားဂရီပြန့်နော်မြတ်ဘုရားတဲ့ဘယ်ကြောင့်ပုဂ္ဂိုလ်ဒီမြတ်တယ်လို့ရှိရင်ဂရီကဂရီဆယ်နိုင်တယ်ဆယ်နိုင်တယ်ဆိုတော့ဘုရားနေစံရုပ်အောင်ကိုတွေးစမ်းရရမလားဘာလို့လဲမပြောင်းမှန်းကြည့်လို့ရှိရင်မျိုးရည်ကထွက်ဖို့မလိုဘူးမျိုးရည်ကထွက်ဖို့လိုသေးလားမလိုတော့ဘူးဘယ်လိုမျိုးရည်ထွက်နေတယ်ဆိုလို့ရှိရင်သစ္စာမသိဘူးတဲ့ကြောင်းနိုင်ရလို့ရှိရင်ပြောမလားမျိုးငါးလို့ဥပအောင်ဘယ်လိုဆုံးရည်စအောင်လဲသစ္စာမသိတာငါးလို့လေဘယ်ကြောင့်ကြောင့်ငါးလို့လေကြောင့်ကြောင့်ငါးလို့လေသစ္စာမရှိတာအဲ့ဒါကြောင့်ဒီလိုရတဲ့မှာဒီလောက်ကြည့်တော့ဝိညာဉ်ရှိနေတာမတမ်းနေရနဲ့ဘုရားတရားကြည့်လိုက်ကြအောင်ဒါဘာဖြစ်နေတာလဲလို့ဆိုရင်ဥပဒေသစ္စာမရှိလို့ရှင်ကျုံးတဲ့လူရှင်ရဲ့လူဒီဒီငင်းရဲ့လူကြောင်းမှမရှိတာသစ္စာမရှိတာသစ္စာမရှိတာကျုံးတဲ့လူရှင်ရဲ့လူဒီဒီကြောင်းကငင်းတဲ့လူရှိကြတယ်ဒါကြောင့်ကျွန်တော်တို့ဟိုးသွားတယ်လေဟိုးတန်ကြားမှာပဲဒီသွားတယ်နော်ဒီတန်ကြားမှာရောကျုပ်ကဒါပြောဝေထားတယ်သိမကြပါဘူးအဆောက်ရှိနေတော့ကျွန်တော်ကဆုံးပြီးကြတာကျုံနာနေလို့ရှိရင်ဖိနိုင်မှနိုင်လို့ရဘူးအခုဟိုးမှာသွားတော့ကဖိနိုင်မှနိုင်ဖြစ်နေတယ်ဆိုပြီးကြတာသစ္စာမမြင်တော့ဘာကိုဝင်အဲ့ဒါလည်းကြည့်လို့မလုပ်ကြဘူးလုပ်ကြတယ်ဒါကမှရင်တွေ့တဲ့ခါကျတော့အမှန်ဆင်းပြေးနေတာပြောတာကလည်းအဲ့ခါတော့ပြောတဲ့ခေါင်းကြီးလိုက်လိုက်နဲ့အမှန်ဆိုးကြတယ်ခင်ဗျားတို့ကျင်ရတော့အမှန်ဆိုးကြဘူးလားအေးသစ္စာဆင်းရဲကြတယ်ဆိုလက်တော့ပြီးပြောနေတော့တော့ကြရလားကဲမိုးပြေးတာကိုဒါကနဲ့ကဘာစင်ကြတဲ့ခါအမေရောမတတ်မတတ်နိုင်တာကိုကလည်းကျွန်တော်တို့မတတ်နိုင်မှသိထားလို့ရှင်းရှင်းဒါသစ္စာသိမတတ်နိုင်မှသိရတော့သစ္စာသိလို့ရှင်းရှင်းသရာဆိုတဲ့ဒုက္ခသစ္စာကြာရီဆိုတဲ့နရဏဆိုတဲ့အဲ့ဒီသစ္စာသိလို့ရှင်းမျိုးကိုမထုတ်ဒုက္ခပရိဒေဝလာသေးလားဒါနဲ့
내가 뭐지야 내중이 이제 나서를 껴껴 모여라 로 그래라 해라 정말로 그러면 어디 되려고 나빠나 알아 지금 아주 저번에 뛰어서 살자라 다디아리 소드로 당고도 당고도 바리게 디아리 해로다 저 내려고 저기니 봐라 바람을 가는 거야 다들 소리는 사람 먹는 소리သမီးတို့ဆိုနေကြလားဒီကြီးတို့ဆိုနေကြလားမကြေနာမှာဆိုရင်ဒီကကနေတော့ဒီဆိုပြီးကြလို့ဆိုရင်ဖြင့်ဒီသစ္စာတိုင်းမှန်မှန်လုံးလို့ဆိုရင်သစ္စာတိုင်းမှန်မှန်လုံးလို့လေကျွန်တော်တို့ကမြဲကြဒီကသစ္စာကောင်လို့ဒါဖြစ်ဒီကဗျာတိဖြစ်ပြီဒီကမရဏဖြစ်ပြီသစ္စာကောင်လည်းငဲရတာသစ္စာကောင်ကနေတာရောမဟုတ်လားဒီကလည်းဇရာတိဒုက္ခဒုက္ခဒီကဗျာတိဒုက္ခဒုက္ခဒီကမရဏတိဒီကသစ္စာအမှန်လို့ပါပဲသူတို့ခင်ဗျားတို့ကသူတို့ကအမှန်ပြလေလေခင်ဗျားတို့ကမြည်ကြတယ်ဘယ်ကအမှန်ပြရပါလဲဒါဆိုအမှားပြမှာတော့မှာပဲဘယ်နဲ့ပြနေကြလားရင်းနေကြလားဘယ်ကအမှန်ပြရင်ခင်ဗျားတို့ကဘယ်နဲ့သစ္စာဟောမြည်ကြမှာဆိုသစ္စာမဟောဘဲနဲ့လည်းနိဗ္ဗာန်ဝင်တဲ့တရားသစ္စာမမြင်မဲနဲ့လည်းနိဗ္ဗာန်မြင်တဲ့မဉဏ်ပေါ်လာလိမ့်မယ်လို့ဒီကြည့်တော့ကမရှင်းဘူးဘယ်တော့မှမရှင်းနဲ့ရတယ်သင်္ကြန်ရဲ့ကြည့်ရအဲ့တော့သစ္စာမှုပြလိုက်ရင်လို့ရှင်းတယ်ခင်ဗျားတို့ကသဘောကျမလားအောင်လို့မျိုးရည်လည်းကြားသစ္စာပြလိုက်ရင်ဘာလဲဒီအောင်ဘုရားပွင့်တိုင်းပွင့်တိုင်းဒါပြချဟောဒီမစိတ်ကြဆိုတော့သစ္စာလေးပါရှာမယ်ဒီကံလည်းဒုက္ခတရားဒါနတရားကုဏတရားဟောကြလို့ဘုရားဖြစ်လောက်တာလားဟုတ်လားသစ္စာကိုဟောကြလို့ဘုရားဖြစ်ရှင်းမှတ်တာလားအများကြီးဒုက္ခတရားကတောရမမဝင်နိုင်တော့ဘူးဒုက္ခတရားဒီပုရိယံဆိုတဲ့ငါရောတရားတော်မှာဆိုပြီးဆိုတဲ့အိဗ္ဗဒိသတွေနဲ့သူရှင်းလို့ဟောတယ်သစ္စာကြတော့မဟောနိုင်ဟောနိုင်ကြလားဥက္ကမောင်ရေးပြီလားဒါကြောင့်ဓမ္မတွေကသိသိကြကြစဉ်းစားကြည့်တော့ခါကြလို့ရှိရင်ဒီလိုသစ္စာနဲ့မတည့်ဘူးဆိုတော့မဆိုတော့ဘာမှမဆိုရဒါပြန်သစ္စာဆိုတာမှန်တာဆိုတာမှားတာဒါပြန်ဘာမှမတည့်လားဝါသာဘူးကြာဒီလိုကြာဘာမှမတည့်ရဘူးဘာကြည့်ကြစကားကအတန်ခွက်ကအတက်မဆိုးဘူးလားဒီကနေ့ဘာမှမတည့်ရုံနဲ့မှန်မတည့်ဘူးဒါကလည်းအမှားနဲ့ပြည့်နေတယ်ဆိုတော့ဒီလိုဒီခင်ဗျားတို့မှာပြည့်စုံရှိရမယ်သူမင်းကြီးကခင်ဗျားတို့ကမှပြည့်စုံမှရှိရမယ်ဒါကဘာနဲ့တဲ့တာလဲအမှားနဲ့တဲ့ခင်ဗျားတို့မှာပြည့်စုံမှရှိနေတော့ဘာနဲ့တဲ့တာလဲဒါကြောင့်မှန်တာနဲ့မတဲ့သေးဘူးဆိုတော့ဒီကနေ့မပြတ်သေးလို့မင်းကြီးကဒါအိုတော့ပြေတော့ကြီးတော့သတ်တော့သံတော့မဟုတ်ဘူးလည်းမဟုတ်ဘူးဆိုတာအမှန်နဲ့တဲ့မှာဒါလေဥက္ကမောင်လေးရောက်ကြည့်တော့သူရဖြစ်ဘူးရဒီကမဂ္ဂသစ္စာဆိုင်နော်အမှန်နဲ့မတဲ့ဘူးမဂ္ဂသစ္စာကိုပေါ်ရရှင်းမလားဒါကြောင့်များတော့သစ္စာနဲ့ဒီဓမ္မတွေနဲ့ပါရှိကြကြတော့မတဲ့ဘုရားကံကိုယ်ငါကြည့်တော့လေဘုရားဖြစ်စံတာကိုဘုရားအဓိကထားပြီးဟောကြံလို့ဘုရားရှိတောင်းရတာပဲသစ္စာအဓိကထားကြလို့ရှင်းလားသမားတွေကလည်းသစ္စာနဲ့ဆိုရင်တော့မတည့်ဘူးခက်တော့ကမှကိုယ်အတော့ကောနေပြီသစ္စာနဲ့မတည့်လို့ဆိုတော့ဓမ္မတွေကမနေကြတာရှိတာလည်းလောကကြီးထဲမှာသစ္စာပဲဟုတ်လားအမေကိုပြောရင်ကိုယ်ကျင့်တဲ့စာရင်းနဲ့ကံလို့ရတယ်။နာကျင့်တဲ့စာရင်းနဲ့ကံလို့ရသိကျင့်တဲ့စာဆောင်းကြည့်လို့ရကြည့်တယ်ဒီမှာကြည့်လို့တယ်။ဒါတွေပြောတာလို့ဆိုရင်ကျွန်တော်တို့ကကျတဲ့ကာမဂုဏ်ကြမ်းကြုံမှုပြောတယ်။ငငယ်ရောနဲ့ကျတဲ့အနာငါငငယ်ရောနဲ့ဥစဉ်ကိုနဲ့ကျင့်ရငငယ်ရောနဲ့ပြေရဆိုလို့ရှိရင်ဒါကလည်းကျင့်နေကြတယ်။ဒီလိုပြီးတယ်လို့ပြောဒီငါရင်းနဲ့တွေ့တော့ဘာလဲ
这这方面忙家了，人家那个工作在现在呀呢，他不要忙家了，除了马上没了没有家里的，你说的是，老板我要骂人，没有家的就的啊，啊，妈，这啥那东西，行了，我要骂人，没有家的我来打仗，但是。那个အားလုံးရေရရမှာသိစ္စာကျင့်တဲ့ကျင့်တဲ့ငါကြားနေတဲ့အင်းကိုသွားနေတယ်ဒီဆုံးတဲ့ကိုချက်ရတယ်ဆုံးတဲ့ကိုချက်ရပြီချက်ရတယ်ဘူးလားဒီတိုင်းမှာလေသိစ္စာမကြည့်တဲ့ကျတဲ့လောကီလို့ပြောကြဆိုတော့ပြင်းပြင်းနာမပြောက်တဲ့အိမ်ဆိုတော့မဆိုတော့ပြင်းပြင်းနာပြောက်ကြလားမပြောက်လို့တော့ဆိုနေဘူးလားဘာလို့ဒီမှာအမှန်ပြအောင်လို့ကြားတယ်ဆက်မဆိုကြအမှန်ပြအောင်လို့ကြားအမှားပြလို့ရှိရင်ပြုတ်ခက်တယ်ရောအမှန်ပြတော့ဗါတော့အမှားပြတော့ဆက်ပြီးဥပအောင်အတော့ကိုဆက်နေပြီဒီဆက်ကလောဘမလားဒီကမှာအမှန်ပြတော့ဗါတော့အမှားပြတော့စိတ်ကူကိုတော့ဆက်နေဒါနဲ့အမှန်ကနေပြီးဒါကြောင့်ဘုရားရှင်ကိုယ်တော်မြတ်ကြီးဒီတရားကိုဒီလိုရအောင်လို့ငါကိုယ်တော်ဟောတယ်ဟုတ်တယ်။တန်တပြောင်းနေအဖြစ်ကနေတာအမှန်တော့ကားလေဘုမှုရောနာမည်ဘာလို့ရှိနေတာဘုမှုရောကျင်းနေတာရောဘယ်နိုင်ငံတွေရှိကြလဲမရှိတာကိုခဏလေးကမကောင်းနိုင်ငံကိုဖြစ်မှပြည့်တဲ့ဒီကလည်းမျိုးပြလိုက်ကြလားလို့ကမေးသူကရောကြတယ်။ဘာကြောင့်လဲဘယ်လိုသင်လာလဲညာလဲ။ဒီရလေးမြင်နေရတယ်။မပြောကြဘူးလား။ဒီရလေးမြင်နေရတယ်။အဲ့ဒါရှိရင်လည်းပြောကြည့်ကြလား။ရှင်းမှပြရတယ်သူကလည်းမကြည့်မှဘူးဆိုတော့တခါတော့သစ္စာမသိတဲ့အကျင့်ဘယ်လိုဝင်လိုက်တာ။ဟုတ်လား။ဒီတော့ကြဘူးလား။သစ္စာမသိတဲ့ကိုဒီကုံကျဝင်လိုက်ကြတယ်ဆိုတော့ရောက်ပါလား။အဲ့ဒါသိက္ခာမသိတဲ့ကာလပါတော့အိုးနာတွေကိုမောလေးကိုလေးတွေဒီခဏလေးပြည့်စည်ပြီးတော့ဆိုရများဒီရယုံမှုကောင်းသိက္ခာမသိလို့ရှင်တော့ကတိရတယ်များတော့ကြရတယ်လားအဲ့ဒါသမာဓိကြီးမတ္တသမာဓိကမြင်းမြင်းရတယ်လားရတယ်ငယ်လေးမှလေးကိုမောလေးကိုလေးဒါတွေကတရားဓမ္မတွေကိုယ်တိုင်ပြည့်စည်ဖြစ်ရတော့မယ်ဘယ်လိုကဒီလိုကြီးလို့ကိုယ်တိုင်ပြည့်စည်ဖြစ်ရတာလဲသိက္ခာကြီးတဲ့ပုဂ္ဂိုလ်များမျက်ရည်တွေမှမကြောက်ကြရလားကြပါဘူးပေါ်ကြလားကျွန်တော်တို့ဘာကြောင့်လဲဓမ္မတို့ဒီတရားတွေမဆုံးလို့ပါဘူးတဲ့မကောင်းတာကမျိုးဟောတယ်မျိုးအမျိုးတော်ဘာမကောင်းဘူးသာရမမကောင်းဘူးသိမှတ်လားအမျိုးနာရာကိုတောင်းမကောင်းဘူးသာဝိနာရာကိုမမပါဟုတ်လားဒါပေမဲ့ဒီလိုရောမကောင်းဘူးအမျိုးကြီးရောဘာကအမှန်မဟုတ်လားမကောင်းမှာအစ်စ်ပဲအရင်ပြေးလုံးတွေကတချို့ညာတတ်နိုင်တာပါတယ်မဟုတ်လားဒါကြောင့်အရိယာရဲ့ဒိဋ္ဌိပုရိသံရဲ့ကျဲလုံးအရိယာရဲ့ဂရိသာမိကျဲလုံးကြီးကျဲလုံးနဲ့တော့ကွာဆက်ပါတော့ဟုတ်လားဘုရားကံတာမှန်မှန်မတွေ့တော့ဟုတ်လားဘုရားကံတာကဘုရားကံတာကလေးကျရှိသေးတယ်အခုဘုရားကံတာကမှလေးကျမရှိတာဆိုတော့တရားဓမ္မတွေပြောကြလားညံ့မလားဘာလို့မရအောင်လဲအစိုးရကခင်ဗျားတို့ဘာလို့ကျင့်နေကြလဲလို့ပြောလို့ရှိရင်လည်းသိကြဒီလိုလည်းမကျင့်နဲ့သင်္ဘောကမောင်းတဲ့ခင်ဗျားတို့ဘုရားဆောက်ဖြစ်တဲ့ဉာဏ်လာပါလားမလာဘူးလားဘယ်တော့မှသိတာမသိဘူးဒီတိုင်းသိကြတော့သိကြပါလားမသိကြဘူးလားသိကြပါလားဘယ်လိုသိကြပါလဲသိကြမသိကြတာကြောင့်ဒီဓမ္မတွေကျေကျေညံ့ညံ့ကြီးတဲ့ခင်ဗျားတို့နောက်ဆုံးကလုံးဝမသိကြကြဘူးဒီလိုနဲ့တော့သိကြလိုက်ပါလေဗျာရမလားကောင်းပါရဲ့ဒီသစ္စာသုံးခုကိုသစ္စာရဲ့အမေကရောဒုက္ခသစ္စာကောင်းပြီလားဒါအမေကကိုယ်ကိုယ်တိုင်ဒုက္ခသစ္စာသာသမီဒုက္ခသစ္စာဖြစ်ခြင်းလို့ဟုတ်လားဒီလိုများတယ်ထားကြလို့ဖြစ်မဖြစ်ခင်ဗျားတို့ပြောတဲ့ဖြစ်ခြင်းဖြစ်မှာပေါ့လေသစ္စာတော်ကတော့
တရားတော်ကတော့ဖြန့်လာရှင်းမလားဘုရားတော်ကဒါတရားရှင်းရမယ်ဆိုရင်လည်းလုံးမဲ့အသက်ရှိနေနဲ့ရုပ်ပြောကြမှာပဲရောဂံပြောင်းများတော့လည်းခင်ဗျားတို့ဒီတန်းပြောတာလည်းရှိရမယ်သံဃာကတော့မဖြစ်နိုင်ဘူးပေါ်ကြလားအဲ့ဒီဒီလေးတန်းဒီခါလည်းခေါ်ရလာတာတုံးဆိုတော့ရင်းကြည့်ကြလားခေါ်ရလားသစ္စာမသိတဲ့ဆက်လောက်အယုဆိုးကြီးတန်တန္တရာမှာဒုက္ခပင်လေဝေရာဖြင့်ရှိသေးရလားပေါ်ကြလားနားဘူးနော်အဲ့ဒါဒီပြောလို့ဟာအဲ့ဒါဒီပြောလို့မပြောဒါပရိသေပြောလို့မှာလေအရိယာတို့တာဝကတွေပြောလို့နဲ့အဲ့တော့အရိယာဘာသာတွေပြောလို့ဆိုတော့သစ္စာမသိသေးတဲ့ကာလပတ်လုံးမပြောနိုင်တဲ့ဒါပဲသဘောတွေနဲ့အရှင်တော်မှာပဲဆိုတာကိုပေါ်ကြတယ်ခင်ဗျားတို့နောက်ကြလည်းပြောပြမပြောနိုင်မှလည်းဆုံးရမှာမြေတွေဟာဘုန်းကြီးတွေလေးလေးတော့မကြောက်မှာပဲငိုလည်းမကြောက်မှာအငိုရတဲ့ဘာမှကဒေါမကဆိုလို့ရှိရင်မြေတွေကြောက်တယ်လို့တော့ရှင်းမလားမြေကြောက်တယ်ဆိုတော့မြေကြောက်ရင်မြေကအပေါ်သွားအောင်မလားမြေကြောက်တော့မြေကြောက်တာပဲရှိပါတယ်သဘောကျလားမြေကြောက်တယ်ဆိုတာဒေါမကဖြစ်တာမဟုတ်လားသောကဖြစ်တာမဟုတ်လားအဲဒီသောကတွေကဥပကြီးရဲ့သောခံခြင်းကအကျိုးပေးရမှာလားမပေးတော့ဘူးလားဒီပရမတ္တအနာဥစ္စာကြီးကပရမတ်ဆိုတော့သောကဉာဏ်ကမှန်မှန်ကန်ကန်ကျိုးပေးရမှာအဲဒီကခင်ဗျားတို့ဒီမေ့ကြမရတာလည်းသစ္စာမသိလို့အပေါ်ကြမရတာတော့ဘောကြဘောကံရရှိတဲ့အကွက်ဟာယနေ့ပေါ်ပြီသံဃာတော်မှာဆိုညမညောကဒီကာလငိုဘောရဲ့ရှင်ကြီးအပေါ်ငိုဘောဒီကာလနေရတာယနေ့တရားတော့ဖြင့်ကောင်းကောင်းပေါ်တာပဲမတတ်နိုင်တာတွေကိုမတတ်နိုင်ဘူးဆိုရင်မရတော့မရဘူးရှင်းလားဘုရားဘာမရမတတ်နိုင်ဘူးလို့ပြီးတော့သစ္စာမဆိုင်ဘူးလားမတတ်နိုင်တဲ့တရားမျိုးကိုလို့ပြလိုက်ရင်ပါလားဒုက္ခဆက်လိုက်ပြီးနေကြရင်ဆိုမျိုးတွေကကြာသေးရတာဘာမှတော့ဖြစ်သေးရတာမတတ်နိုင်ဘူးလို့ပြီးတဲ့တဲ့တခါတော့သစ္စာဉာဏ်ကပေါ်လာတယ်သူကသစ္စာဟုတ်ကသစ္စာဉာဏ်မလာဘူးလားဒီကောင်းကသစ္စာပေါ်ပြန်နောက်ကောင်းကသစ္စာဉာဏ်မလာဘူးလားသစ္စာဉာဏ်ပါရင်လည်းပြန်တယ်ဆိုခဏဒုက္ခပေါ်လာတော့သောကပရိဒီဝါတွေချုံးချုပ်ဆိုတော့နောက်ပရိဒီလာအောင်မလားဒါဖြင့်သစ္စာရရင်ကျွန်တော်ကောင်းကောင်းသစ္စာပြီးကျင်းမလားဒါရမှသစ္စာပြီးမယ်သစ္စာဉာဏ်ရမှသစ္စာပြီးမယ်သူသမောင်းကြီးသစ္စာဉာဏ်ပေါ်ကြအဲ့ဒါသစ္စာဉာဏ်မှသစ္စာပြီးမယ်ဆိုတော့ကျွန်တော်တို့ကပြောကြတယ်တဲ့ဒုစရတွေကိုအခုသစ္စာတော်ကတော့မတတ်နိုင်တော့ဘူးလို့ပဲဆုံးဖြတ်ချလိုက်တော့မေရတာမကနိုင်ဘူးမတတ်နိုင်လို့ပဲအမေရာသာမတတ်နိုင်တာရာမမတတ်နိုင်တာလည်းဘယ်လိုကြမှာလဲမတတ်နိုင်လို့သစ္စာတော်တောင်းဖြစ်နေလို့မတတ်နိုင်တော့ဘူးဘယ်လိုကြလားမေနာရာသာမတတ်နိုင်တာရောသစ္စာတောင်းဖြစ်နေတော့တတ်နိုင်တယ်ဆိုယူတယ်ခင်ဗျမတတ်နိုင်တာမသိကြဘူးလားကာမေဘေရာရောကံနာဘာမှဒေရာဝမေကဘယ်လိုကမတတ်နိုင်လဲသစ္စာတော်တော်ဖြစ်နေတာသူတို့အမှန်ကပြောအမှန်ဖြစ်ရှင်းမလားဘယ်လိုဖြစ်နေကြအမှန်တော့ဖြစ်နေတော့ဘုရားတော်မောကိုတော့ညင်းနေတယ်လားညင်းနေတော့အဲ့တော့အမှန်မှုအမှန်တော်လို့ဥစ္စာဒီဘာညာခေါ်ကြနော်အဲ့ဒီညာကိုဖြင့်ဓမ္မတို့ခင်ဗျားတို့အများအားမွေးကြဒီသစ္စာညာဟာအများအားမွေးကြပါသစ္စာညာမရှိဘဲနဲ့ဥပဒေသစ္စာညာကလာပါသစ္စာညာရှိမှလာမှာမလားအဲ့ဒါကယခုခြေတော်ဟောတာကသစ္စာညာရှင်းမလားဒီကဘာဟောအမေကတာကြီးမတတ်နိုင်တာကဒုက္ခသစ္စာပဲဒုက္ခဖြစ်နေတယ်ဘယ်လိုတတ်နိုင်မှာတော့ဒီလိုရလိုက်ကြရှင်းမလားဒါလို့အနာရနေတာအမေကမတတ်နိုင်ဘူးတဲ့ဆိုလိုရတယ်နဲ့ပြုရင်တော့မဲ့ဘုရင်ကဘာမှမတတ်နိုင်ဘူးနာနဲ့နာလိုက်ဆိုတော့ဖြင့်နောက်ဆုံးနာဘဲကနေသူဘဲသွားမှာပဲဆိုတော့ဖြင့်သူ့ဆံတန်းပဲလို့ဆိုရင်လည်းလို့လားသ
ဘောကြလားဒါကမတတ်နိုင်ဘူးလားအဲ့ဒါမတတ်နိုင်ဘူးဒီကုတဲ့သားတဲ့ခါကျတော့ကုတဲ့သားပါကုတဲ့သားကြတော့ဘုန်းကြီးတို့မကောင်းတော့ပါဘူးနော်မတတ်နိုင်ဘူးဆိုတဲ့တလုံးကတော့ကျင်းဒုက္ခဟာယူထားမရဘူးယူထားမယ်တဲ့သုံးရံတော့မပြီးရမှာတော့မတတ်နိုင်ဘူးကဟုတ်လားကျမ်းကြီးနဲ့ပြောမှာပဲအကျမ်းကြီးနဲ့လို့ရှင်မတတ်နိုင်နောက်ဆုံးကြောင့်လေးတော့လာအောင်မှာပဲလာမှာမလားဒီနာမကြီးကဒီနာကတော့မှမရဒီနာတော့မှလည်းမရနိုင်ဒါတွေကနောက်ကဘုံကြီးလာကြတယ်ကအချက်လက်သက်တွေငယ်လုံးရတယ်ငယ်ကြီးရှိလားပေါ်ကြပါလားအဲ့ဒါတို့ဒီလိုဒီကြတာကတော့သစ္စာသဘောတိုင်းကလုံးမှာပဲပုဂ္ဂိုလ်လိုက်မလိုက်ဘူးဒါမှလားသစ္စာပါသစ္စာတိုင်းကဖြစ်မှာပုဂ္ဂိုလ်လို့သာဝတိချမ်းမှာသစ္စာပါသစ္စာဘောတိုင်းကဖြစ်မှာပုဂ္ဂိုလ်ကြီးအလိုအဲ့ဒါမဖြစ်မှတ်တိုင်းဆိုလို့ရှိနေသစ္စာဘောတိုင်းကဖြစ်လို့ရှိတယ်ပုဂ္ဂိုလ်ကြီးလိုက်ပုဂ္ဂိုလ်ကြီးလိုက်ကိုဘယ်တော့မှမလိုက်နိုင်ပေါ်လာကြမှာနောက်ကဓမ္မတွေဘယ်လိုမှကြမှာသစ္စာဘောတိုင်းဖြစ်မှာလေခင်ဗျားတို့ပုဂ္ဂိုလ်လိုဖြင့်အဲ့ဒါဒီပုဂ္ဂိုလ်လိုကိုမလိုက်ဘူးလို့ပြင်သစ္စာမှာတောက်တာပဲသစ္စာမှာခင်ဗျားတို့ကဘုန်းရှားနေတဲ့ဥစ္စာမျိုးကသစ္စာဘယ်လိုရှိလဲသစ္စာဘယ်လိုဖြစ်မှာလဲပုဂ္ဂိုလ်လိုကိုဒါကသစ္စာဘယ်လိုဖြစ်တယ်ပုဂ္ဂိုလ်လိုကိုမလိုက်ဘူးလို့သိထားတာဒီဘာမှခေါ်ကြဥပဒေကောင်းပေါ်ကြတော့ဘာမှမပေါ်လားသစ္စာကြီးသစ္စာကောင်းမှဖြစ်မှာပဲပုဂ္ဂိုလ်ကြီးအလိုကိုအဲ့ဒါဘာမှခေါ်ကြသစ္စာညာဓမ္မတို့ဘုံတော်တယ်မလန်ကြီးပါလားဓမ္မတို့သစ္စာကြီးပါလေသစ္စာကောင်းမှဖြစ်ပြီးတဲ့ပုဂ္ဂိုလ်လိုလည်းဒီရတဲ့ဒီတော့ညာကိုသစ္စာညာမှတ်လိုက်တော့ဒါကဒီသိရတဲ့တရားပါသိရတဲ့တရားကမိသိတဲ့တရားဒါကမှအပေါ်ကောင်းတဲ့တရားဆိုတော့ဟောကြောက်မိရကြောက်ရရှိတယ်သစ္စာဘောတိုင်းဖြစ်နေတာကိုပုဂ္ဂိုလ်လေးမလိုက်ဘူးဆိုတော့ဟိုမင်းကဘောကဆောင်းမင်းဘောဘာမှမရှိဘူးဒီလိုကိုယ်ကငါကဆုံးလို့ကြားလိုက်တော့ဒီညာပညာခေါ်ကြမယ်သစ္စာနာမှာတော့မိသိပြီမိသိသေးလားအများကမိကပေါ်တဲ့လူတွေသစ္စာနာမရှိလို့မိပေါ်နေတာပဲယုံနေလားဒါတော့ဒါလည်းမျိုးပေါ်တယ်ညာမင်းကဥပအောင်တော့မပေါ်တော့ဒီညာသနာသေးလားဆိုဒီညာကလည်းကိုသနာကြတာကြီးတော့တက်ပေါ်လာလို့ပြောကြတာပါဘာလို့ပြောကြဘာလို့မင်းကမင်းကတော့ဆိုဘူးဒီလိုရောဒီကဘယ်ကောင်းရဆိုတော့ဘယ်မှမဟုတ်ဘူးလားဟုတ်တော့မှာအဲ့ဒါတော့ငါတို့သုံးကြကြကိုယ်နဲ့ကမျိုးသိပြီမသိတာဆက်ဆုံးပါလားဆိုပြီးပြန်လို့ရမယ်မဆိုတော့ဘူးလားမင်းတို့ကမသိတော့ဘာဖြစ်နေလဲမှာဘာလို့မြင်တော့ဟောဒီမှာဖြစ်နေတော့သဘောကျလားဒါတော့ဝင်ရတော့တော့သစ္စာပြီးတဲ့ပုဂ္ဂိုလ်ကအခုတောင်းတဲ့အမှန်သိသွားတော့နောက်အပြည့်လေးတစ်ချက်ပြောလိုက်ဒီသစ္စာပြီးတော့မယ်အခုဒီကသစ္စာပြီးသစ္စာဝေဒကရှိပုဂ္ဂိုလ်လို့မလားဒီကတည်းကညာမို့ဘုရားနာသိပါဘူးဒါကျမှမအောင်လို့လားရုပ်သက်သေးချာမှနော်ဘုရားတခုမှအတော်ကြံမှာဟောရတယ်ဗျာမျိုးဘုရားတခုမှအတော်ဟောရတယ်ဗျာမျိုးတော်တော်နဲ့ယဉ်ကျေးမှုတရားမျိုးမဟုတ်ဘူးတခါတည်းရမှန်ပါပါဥပမာနောက်ကဝါရမတွေခဏလေးကိုယ်တော်ကိုယ်သစ္စာပြไม่ယူကြနေတာဟုတ်ကြအခုတော့ဝါရမတွေကတော့လမ်းခွဲပြလိုက်တော့သစ္စာကိုခင်ဗျားတို့လည်းမလို့သစ္စာပြောတဲ့မှာဖြစ်မှာဟုတ်လားပုဂ္ဂိုလ်လိုတော့မလို့ရှိလို့သိထားလို့ရှိရင်ဆိုသိရမှာဘာမှခေါ်ရအဲ့ဒါသစ္စာဉာဏ်ရတဲ့ကိုကသိရောနဲ့သိဆိုတဲ့သစ္စာကိုခင်ဗျားတို့ကရှင်းလို့ချပလိုက်ချရဘူးလားဒါကတော့ဆိုရဒီမှာလည်းမဟုတ်မဟုတ်ကြဘူးရေးမှာဘုရားငါတော့ရေးမှခံနိုင်ဘူးမလာဘူးလားငါတော့ဘာမှမတော်မဖြစ်ဘူးကသစ္စာတော်ပြနေတာကြားလို့ဒီသစ္စာကိုငါတော့အားလုံးမအောင်ဘူးဟုတ်လားရှင်းလို့မရှင်းဘူးရေဝမ်းလည်းမငြိုးဘူးဒါအကုန်သိပဲဆံလည်းမလာဘူးတဲ့ဘုံလည်းမလာဘူးတဲ့ဒါကြတော့မောဘာနေလဲသစ္စာဉာဏ်လေးတစ်ခုရလိုက်ကြတယ်ချုပ်
ချုပ်ဘူးလားအဲ့ဒါကအားထုတ်လို့ချုပ်တာလားအပြင်းနဲ့ချုပ်တာအပြင်းနဲ့ချုပ်တာကိုအားထုတ်လို့ချုပ်တာဒီနောက်ကလိုက်ရုံပဲဆန်တော့အပြင်းနဲ့ချုပ်တာဒီသက်ဆိုင်အားထုတ်လို့ချုပ်တာဒီသက်ဆိုင်ကျင်းမလားအပြင်းနဲ့ချုပ်တာဒီအားထုတ်လို့အားထုတ်မှချုပ်မှာဒီအဲဒီနေ့ဒီနေ့မပြဟောရမှာပဲရှင်းသွားမှမသွားနိုင်မှပြောတော့ဥက္ကရာရရောက်မလားမရောက်လားမပြောတော့ဘူးဒါကသံဃာတော်ကဥစ္စာနဲ့တုတ်ကြည့်သွားပြီဘုရားကကြီးသွားဘုရားကကြီးသွားတော့ဘယ်လိုဥစ္စာကလည်းဘာကိုရမေကြီးဟောတော်မူတော့ကျင့်ရင်သူ့ကလေးလျှော့ဟောလို့ဥပ္ပကြီးကမရဘူးရပါမလားအမှန်ရပါဘူးကဒီတရားဆက်ရှင်ဟောရတော့ဘုရားဦးဘာလဲသူကသူ့ကမှာဟောရတယ်ဆက်တာပဲဒီကနေ့ဒီကမှာမတက်လို့ရှိရင်လည်းသူကမက်ဆစ်ကမဖြစ်ဘူးပါအဲ့တော့မက်ဆစ်ကမှတော့သွားရမယ်ဆိုတော့ဥပ္ပကြီးဒီကအပြင်ကိုယ်စံရဲတယ်ကဘုံမဲလို့ပဲဆိုတော့ဒီကြားနေပြီမတူကြဘူးလားသက်တာတော့သက်ပါဘူးလားဘာသာကြောင့်ဘာကမှလည်းသစ္စာမသစ္စာညာကိုညီရင်းစုကြတယ်နော်အမေဖေရသားရဲ့ညီတွေအိုမှုညာမှုပြေမှုဟာပုဂ္ဂိုလ်တ attva သဘောလားသစ္စာသဘောလားရှင်းနော်အမေဖေသာသမီအိုမှုညာမှုပြေမှုတွေကဘုရားသဘောတန်းဖြစ်နေသစ္စာသဘောတန်းဖြစ်နေတာဒီကသိရှိရတဲ့ပုဂ္ဂိုလ်ကပုဂ္ဂိုလ်သဘောတည်းကလုံးဝလိုက်တဲ့တရားမဟုတ်ပါလားသဘောကျပုဂ္ဂိုလ်သဘောတည်းတော့လုံးဝမလိုက်ဘူးလို့ကိုယ်နာမမှာဒီတောင်းလာဘူးလားပေါ်လာတာဒီဘာမှမဟုတ်ဘူးဟုတ်ပြီသစ္စာညာအဲ့တော့ဘယ်လိုမှကိုယ်နဲ့ကြီးကသစ္စာညာကိုဟောလိုက်ပြီလို့ဘုရားနေဆိုင်ကိုမှတ်လိုက်ပြီတော့နော်ကောင်းရှင်းဆက်ပြရမယ်တဲ့အင်္ဂုတ္တကရှင်းတဲ့ဆက်မတဲ့မရဘူးတဲ့သိက္ခာညာပေါ်လာဘူးသိက္ခာညာပေါ်လာရင်မမ်းဆက်ဘူးပေါ့ဗျာမမ်းဆက်သေးလို့ရှင်းရင်ဒီသိက္ခာညာလည်းဆွဲထွက်သွားမဆွဲဘူးလားသိရင်ရတယ်ဒါကြောင့်ဓမ္မတွေဒီသိက္ခာညာကားလို့ဆိုတော့ဘဝတော်ကမောဟဆိုတဲ့တရားတွေအကုန်နိုင်တယ်ဆိုတာကြောင့်ရည်ရင်းနေလို့လေသေးတယ်သစ္စာတုံးဖြစ်တယ်ဆိုရင်တော့နေကြခြင်းသင်ခြင်းအကုန်လုံးနေကြခြင်းဆိုတဲ့ဒေါသရောသင်ခြင်းဆိုတဲ့လောဘရောသစ္စာမှန်သိသွားတဲ့အတွက်မောဟပဲရှိသေးတယ်ဒါကလည်းလောဘရောမောဟသိက္ခာမှန်လာလိုက်တယ်ဆိုရင်တော့ဓမ္မတို့လောဘဒေါသမောဟအတော့ကိုချုပ်တယ်မချုပ်ဘူးလားဘယ်မှမလိုက်တော့အဲ့ဒီတော့ခင်ဗျားတို့ကစိတ်ကြည့်ကြပြီတော့တို့မတတ်နိုင်တယ်ဆိုနေတာကူဆိုတော့မတတ်နိုင်တဲ့နေရာပဲဆိုတာဒီလိုကလည်းနေရာဝိုးလို့ဆိုတာပဲအမေနဲ့တားတော့တတ်နိုင်ရဒီမင်းကအိုတာမင်းကကိုတာကိုဘုရားကကျေမလူကြီးနဲ့လူရှိရမရှိတော့ဟုတ်ပြီဒါကြောင့်လည်းလူကြီးနဲ့လူမရှိတာသက်သာသဘောတိုင်းရှိရမှာပဲပုဂ္ဂိုလ်လိုတော့မင်းကမှမလိုက်တဲ့ဖြစ်တော့ကောင်းကောင်းကြီးကျင်တတ်ပြီလို့ဆိုတော့ညာစက်နာမညာရသွားပြီ။ညံ့ကဘယ်ညာရဒုက္ခညာကတညာကိုရောရမှာရည်ရတာဘာညာလဲ။အဒုက္ခညာနဲ့ပဲလောဘမောဟဘယ်နဲ့နေကြလဲ။ထုတ်သွားပြီ။တော့ပွားများမှုမရှိသေးတဲ့အတွက်ဒါနဲ့ထပ်တယ်လည်းခုတ်မှုမရှိသေးတဲ့အတွက်ဒါတစ်ချက်ခုတ်ကြည့်ရအောင်။ထပ်တယ်လည်းခုတ်မှပြတ်မှာကိုရ။အဲဒီထပ်တယ်လည်းခုတ်မှပြတ်မှာကြတော့သိစ္စာအလုပ်လုပ်ရမဆိုတော့ဘူးလားဒါတော့ဘာလဲမဟုတ်သိစ္စာအလုပ်ကိုလုပ်ရတယ်မယ်သူဒီဆိုင်ရဆင်းတဲ့ကိစ္စဘုရားရှင်ကလည်းဒီသိစ္စာညာပြီးမှဗဒညာလာတာဘူးရဗဒညာဆိုတာသိစ္စာညာကအကြောင်းသိစ္စာညာလုပ်ပြီးဗဒညာလာပါသေးတယ်လို့ရှင်းရဘူးဟုတ်လားအမေမိဖို့ပြောတာတော့သူ့ရည်ရှိတောင်းနေရလေလေနတ်ပါရင်တော့ဒီလိုမှတ်ထားတာပဲတဲ့နတ်ပါရင်သူ့တောင်းမိမိတို့နဲ့ပဲနတ်မယ်ဆိုတော့ဒီမှာစိတ်ဆက်မှန်တော့ဘာမှကတညာလို့လားဒါရမ်းဖြစ်တာပဲတက္ကဝဖြစ်တာပဲဗေဒံဖြစ်တာပဲပေရိသရကဖြစ်တာပဲသဘောကျလားအဲ့တော့ဒီတော့ကတတ်နိုင်တယ်လို့လည်းမတတ်နိုင်တယ်လို့လားကောင်းပြီမတတ်နိုင်တယ်လို့ဘုရားကမတတ်နိုင်တယ်လို့မှန်ပြီဆိုတာဖြင့်အများတို့ယနေ့သုံးကြကြတာအဲ့ဒါမတတ်နိုင်ဘူးလို့ဆုံးဖြတ်ချက်လိုက်တယ်ရှင်းမလားဘယ်လိုလုပ်မှဆက်ရမလဲ
Madame, we will send you the traveler by the Aramaro. No? You send us a Maduro. Aramaro is doing it. Then a little Maduro. What are you going to do? We'll take that. You take it out. Oh, that this one, those people go. Oh, that one. Madame, no sin. Madame, that's how we got that. Hold on. Madame, I know that you get somebody. Hold on. Madame, Madura, look at it. Lama, that's a good number. Madame, what I say, and get the question to the Mexica. These are the other, but I'm not going to go out of these, and then you give them a puppy. And Madame and I will go to the job. Madame and I will hear Madame. The Madame and you are going to go. Madame, I'm married to the other Nazi, you embargo. You Madame and I will send you out. Madame and I will Madame, the Aramaro, no? You send us a Madame. Aramaro is doing it. Then a little Madura. What are you going to do? We'll take that. You take it out. Oh, that this one, those people go. Oh, that one. Madame and no sin. Madame and that's how we got that. Hold on. Madame and I know that you get somebody. Hold on. Madame and I will. Madura, look at it. Lama, that's a good number. Madame and I will. Oh, that's a person and get the head of person to the Mexica. These are the other, but I'm not. I'm married to the other, Nazi, you embargo. You Madame and I will send you out. Madame and I will Madame and the door. I'm a little bit of the other. I don't know. I'm not going to never teach an Asian that you have a little. Oh, that's a Madame and the other. Madame will be for But then you have Madame and I will Madame and I will take you under the doing and I come on. Madame and I will go to the Madura, Madame and Mandina, Madura, Lara, Diamond of him and sit down in the water. I don't know how you say that. Diamond of another. Sit down in Madame of another. How's that? Oh, there's that. You said, I'm not alone. You know how I was not alone. So I'm not that. How that? Those are the brain. And the Madame you do hello. Madame and Madame alone, I said, hello. And then, the Luna, I'm going to tonight, don't go there. I have to issue the army money and everything. No longer have that. See, I do see the other thing, that's a dumber. Some of those are the way you are. Madame and I do here. Madame and Madame are no here. That was in my way. They didn't have tomorrow that 2 rooms in it, down there. Then you were that. Like it, you are a body of it. Madura and Lea, my dear, solution. Very good, matter. Madame and Lea, Madura and looks and very go, and they have a no? Hello, go over go Mara, go Dura. A good go Madame and go. Yama, Ramadu, and not that. I'm going to have to get up with another do the Chashi. You see that? Ella, a charm of it. A charm of it and not. A charm of it. Ella, keep it. You come a charm of it, a relationship. A charm of it. A charm of it. Sit there, sit.
ပေါ်လာလားဘယ်လိုပေါ်လာပါလဲဟောငါတို့ကငါတို့ဖြစ်တယ်ခဏလေးနည်းနည်းကြည်အောင်မရှိဘူးလားဘယ်လိုပြောပါ့အော်ဒီဟာလေးကိုခင်ဗျားတို့ချက်ချက်ကြည့်ပေါ်လားဒါကြည့်ရမှာပါလေဖြစ်တယ်ဒီလိုပြည့်တယ်ဆိုတော့ဒီဟာကခဏလေးဖြစ်နေတော့ဘုန်းကြီးကချစ်ပြက်လက်ပြတာဒီဟာခဏလေးဒီဟာလက်ကတော့ရှိရလားဘာလို့လဲဆိုတော့ရောင်းနေတာကိုလဲတော့ရောင်းနေတာကြည့်ရထူတာဒီကဒီကဥစ္စာဥစ္စာကြီးလားအဲ့ဒါဒီဟာကပြောရလာအောင်ရှိရလားဟုတ်ကဲ့ရှိပေးသဘောကျဒုက္ခနာဝရဘာလို့ကဒုက္ခနာဖြစ်တဲ့ရှိတယ်ဒုက္ခနာကဖြစ်တဲ့ဆိုတော့ခဏခဏပွားပေးပါတရားဓမ္မတို့မပွားကြဘူးလားပွားရတဲ့အခါကျတော့ကိုဒီဟာမလို့ကျင်တော့ဘူးမရကျင်တော့ဘူးဆိုလို့ရှိရင်ဖြင့်တရားဓမ္မတို့မလို့ကျင်မရကျင်တဲ့ပုဂ္ဂိုလ်ကတဏှာကပြင်လာလားမတွေ့ဘူးလားရှင်းသွားပြီတဏှာဒုတိယကိုဒီကဆိုတဲ့တိုင်းတဏှာဖော်ရှိသေးလားတဏှာကိုဖော်မကြည့်လို့ရှိရင်သံဃာကျင်ကြအောင်ဘာကြလားဒါကြောင့်ဖြစ်တဲ့ရှိတဲ့ပုဂ္ဂိုလ်မှန်ခဲ့လို့ရှိရင်ဖြင့်ကိုယ်ဖြစ်ပြက်ကိုကိုယ်ဘယ်ချိန်နေကြအောင်ရှိရမယ်ဆိုတော့ဆရာတော်ပြန်ထားတယ်ဘယ်နံပါတ်ကမြန်ရှိရဘယ်နံပါတ်ကဘယ်နံပါတ်ကဒါဆိုတော့ဒီလိုမလို့ကျွန်တော်ဆုံးကြတာမဟုတ်လားရှိတာများတော့ဒီလိုကျွန်တော်မကြောက်ရဲဆုံးကြတဲ့ခါကျတော့ဆရာတော်ကိစ္စညာနဲ့ဒီမှာဒီနေ့ကသင်္ကတသန္တာပတ်တာတွေဒီခါတဲ့သူတို့ရှိလို့ပူရတယ်ဆွေးရတယ်ဟုတ်လားသူတို့ကနှိမ့်ပြနေတဲ့တရားမဆင်နိုင်ဘူးလားသင်္ကတအဖန်မှန်ကြည့်လို့များတဲ့တရားရောဒီကံတော်ကြည့်နေတော့သန္တာပတ်တာသူရှိနေခန္ဓာကိုယ်ရှိနေဟိုသင်္ကကြောက်ရတယ်မျိုးမျိုးမိုးကြောက်ရတယ်မျိုးဟုတ်လားသန္တာပတ်တာဘာမရှိဘူးလားဝိပရိနာမသာရတော့ခဏလေးတက်မတော်ဘူးလားအဲ့ဒီသဘောတွေကိုခင်ဗျားတို့ကတက်သွားတာလေဝိပရိနာမသဘောလေးကြည့်ပြီးတော့တောင်းကြတယ်ကိုယ်ကလည်းမဟုတ်လို့လည်းမလို့ကျွန်တော်သဘောကျကိုယ်ကရောဟုတ်ကြလားမျိုးတော့လည်းရင်ရတာမလို့ကျွန်တော်ဒါပြည့်သွားတယ်လို့ဆိုတော့သစ္စာဘက်ကသစ္စာသိမှုသစ္စာဘက်ကပါလေမျက်နှာဘက်ကလေဆန္ဒသစ္စာနဲ့မသိအောင်လို့ဆိုတော့လုံလမလို့ကျင်လာကြီးကနာရသေးတော့ဒါကြီးကနောက်ထပ်ရှင်းမှလားဒါပြန်ပါတော့မသိအောင်လို့အောင်ပါဘာအောင်လို့လဲဒီဖုတ္တမှာဓမ္မတို့သစ္စာသိတဲ့ဉာဏ်နဲ့ကြည့်လိုက်တော့မသိအောင်လို့အောင်မြင်သွားဘာနဲ့ကြည့်လိုက်ကြပါလဲသိစ္စာဉာဏ်နဲ့ကြည့်လိုက်ပါတော့ခဏတော့ခန္ဓာကိုယ်သိစ္စာဉာဏ်နဲ့ကြည့်လိုက်ပါသဘောကျလားဒုက္ခနာမကျတဲ့ခါကျတော့ဒီမှာသာဒီခန္ဓာကိုယ်ကြောက်ပုဂ္ဂိုလ်ခဏခဏနှိမ့်ဆက်တယ်ဒီကောင်းနေဘူးလားသံဃာကတော့ဒီလိုပေါ်ခဏခဏလည်းအစာကြီးရဲ့ယူဆွဒါလေးခဏခဏပေါ်အောင်မလုပ်အောင်ပဲသံဃာကတော့ဒီရှိတဲ့အတွက်ဓမ္မရမျိုးလူကြီးတော့ဆက်ပြီးသူ့တဲ့ဆိုရင်ရတာကိုအားရလားအိမ်သားရတယ်သူ့ကိုဆောင်းကြည့်စီလုံးကိုဆောင်းသားရတာရောကျင်းကျင်တဲ့ဆုံးကိုအိမ်သာကိုဆောင်းရတာခြေရင်းနဲ့နားရမ်းရတာဒါကြောင့်ဒီကားရဲ့သံဃာဘက်ကမြတ်ပူရန်ဘက်ကရောက်နေရတဲ့တရားလို့ဆိုရင်တော့နောက်ခမောလေးကပူရန်ဘက်ကရောက်နေသူကဖြစ်လို့ပြလို့ဖြစ်လိုက်ဝိပိနာမဆိုတဲ့တော့သူကရှင်းလာလားမရှင်းတော့တော်ပြီကံကြီးကွာမင်းတို့တော်ပြီကံကြီးဒါသဘောကျကြလားတော်ပြီကံကြီးဆိုတော့မင်းဒီသူလုံးကောင်းမြမှုလည်းမဖြစ်တော့ဘူးဆိုတော့ဟုတ်လားနောက်အနာဂတ်နာလည်းဒီဥစ္စာကနာရောအခုလည်းမဟုတ်ဘူးဒီလိုမျိုးရှင်နောက်လည်းမကြုံဘူးတော့ဘာတည်တော့တဏှာတွေတော့တဏှာမြဲရဲဆိုတော့ဒုက္ခမြဲရဲဖြစ်တာမဖြစ်ဘူးလားဖြစ်ဒါကြောင့်ကျွန်တော်တို့ဒီဒုက္ခမြဲရဲနိဗ္ဗာန်နဲ့မဉ္ဇဏ်နဲ့သွားမှာပဲမကားလို့နေရမလားဒါကြောင့်ဓမ္မတွေတတိယသိစ္စာဉာဏ်၄ချက်နဲ့ရှုလိုက်တဲ့အခါသိစ္စာနဲ့မရအောင်ရှုလိုက်တဲ့အခါမှာသိစ္စာဉာဏ်ဘာဖြစ်သွားလဲခဏတည်သွားတယ်ဒါကြောင့်ပြဏမကဘာဉာဏ်ရသိစ္စာဉာဏ်ရနောက်မျက်နှာတော့ကြည့်လိုက်တော့ဒုက္ခဉာဏ်ရတော့ကတ္တဉာဏ်ဆိုတော့ဒုက္ခချုပ်ပြီးနိဗ္ဗာန်နဲ့တွေ့ရပြီဘောခုမှအေးလေတော့လေကိစ္စပြီးလေတော့လို့ဆိုတာကိစ္စကိစ္စပြီးကြပြီဘာကြလားဘာပါလဲဒုက္ခဉာဏ်ပြီးလေပြီဒုက္ခဝကကျွတ်သွားပြီရှင်းမလားဒုက္ခဝကကျွတ်သွားပြီလို့ပြီးတော့ဉာဏ်တိုင်းဉာဏ်ခေါ်ကြအဲ့ဒါကတော့ဖြင့်ပွားများမှာပဲရ
ဒါတော့ဒါတော့မပြောင်းနိုင်ဒါနဲ့သိစ္စာဉာဏ်ကအသိဉာဏ်သိစ္စာဉာဏ်ကပေါင်းများမယ်ဒါဖြင့်သိစ္စာဉာဏ်အသိရှိရင်လည်းသိစ္စာဉာဏ်ကပေါင်းများနေပြီကြမပြောင်းများလို့ရှိရင်လည်းဒုက္ခမချုပ်လို့ကတ္တဉာဏ်ဆိုတဲ့အောင်မြင်မှုရပြီဦးအောင်မြင်မှုရပါဒါဖြင့်သိတဲ့ဉာဏ်ကြီးသိစ္စာဉာဏ်ပေါင်းများတဲ့ဉာဏ်ကြီးသိစ္စာဉာဏ်ပြီးပြီလို့ကိုယ်တော်ကလည်းဉာဏ်ကြီးဒါသိချမ်းတဲ့ဒါပိုင်းသင်ရတဲ့၎င်းတဲ့ပြင်တရားတွေအားထုတ်နေုံနဲ့ဒါမှပိုင်းသိကုန်ပြီသဘောကျလားဒီမှာရောက်လာသိတဲ့ပြီးနေဆိုတာကိုရှင်းမှတ်ကြလားဘုရားဖြစ်ခြင်းနဲ့ဘုရားဖြစ်လာတဲ့ခါကသူ့ဒီကိစ္စကတ္တကဟောတာပဲနောက်ဆုံးလို့ဘုရားဒါနာကြောင့်သီလကြောင့်ဥပဒိသမထကြောင့်ဥပဒနာကြောင့်အတိတ်ကြောင့်ဘာသာဟောဘယ်တော့မှမနေလို့ရှိသေးနောက်ဆုံးလို့ဒီကိစ္စကတ္တကိုဟောပြီးမှဒီကိစ္စဘာမပါလို့ရှိရင်ရှိရတယ်ဆင်းရဲကြီးကိုတန်ခါဆင်းဟောနေကြတာမှတ်ပြီတော့အပြည့်ကမချိုးရဘူးတပည့်ကြရတာဒါတော့မြစ်မြတ်ဒီနတ်တွေအကြောင်းတွေဘုရားမဟုတ်လားအဲ့ဒါတန်ခါဆင်းတော့နောက်တော့ဒါပြဒုက္ခသစ္စာတွေကွာပြန်သိနေတာမသိဘူးလားအဲ့ဒါဓမ္မတွေကစဉ်းစားလိုက်ပါတဲ့ဒါပြန်ဒီခေါင်းက6ခုပြတယ်ကဓမ္မတွေမတတ်နိုင်တာသိဘူးသဘောကျဟုတ်လားနောက်တစ်ခါဒါကမတတ်နိုင်တာသိဘူးဒါပြန်နောက်ညာကဘယ်လိုပြောရမှာလဲခေါင်းကစမ်းဆောင်တာမသိအောင်လုပ်မှုဆိုတော့သိစ္စာညာနဲ့ပွားလိုက်တဲ့ခါကျတော့ဒီမေတွေဒီဖေတွေဒီသားတွေသမီးတွေရှိသေးတယ်ဒါပြန်မသိအောင်လုပ်မှုကသိစ္စာညာအထုတ်ဟုတ်လားသိစ္စာညာကတော့ရှင်သိအောင်လုပ်ရှင်းမလားသိအောင်လုပ်တဲ့ညာမသိအောင်လုပ်တဲ့ညာသူကရုပ်ပေါ်ကျုပ်ပေါ်ဆိုတာကဉာဏ်သုံးခုအမှန်တရားကြီးပါလားဘယ်လောက်ရေးကြည့်လဲဒါရမတွေတဲ့ဒီလိုရောက်တဲ့ပုဂ္ဂိုလ်မှန်လို့ရှိရင်ပြင်ဒါတော့သိကြမသိပါနဲ့ဆိုရရသေးရလားတဲ့ကြည်ရင်နဲ့ရှိဗလားဒါကြောင့်အမေကသားမကဲနိုင်ဘူးဟုတ်လားအမေမှုကသားမကဲနိုင်သားမှုကလည်းအမေကအမေနာမှုကိုလည်းသားကသာနာမှုကိုသားကိမှုကိုအမေကိမှုကိုအဲ့ဒီမကဲနိုင်တာကိုဘယ်နဲ့ကြောင့်မကဲနိုင်ပါလဲမှန်ပါသစ္စာသဘောတိုင်းဖြစ်လို့မကဲနိုင်ဘူးရှင်းမလားဒါလည်းဆိုကြမယ်သစ္စာသဘောတိုင်းဖြစ်လို့မကဲနိုင်တာပြီးတော့ဉာဏ်ပန်းညာအဲ့ဒီကြတော့သစ္စာညာသိချတော့တယ်မကဲနိုင်တာပြီးတော့ဉာဏ်ပန်းညာတော့ကြအဲ့ဒီသစ္စာညာကတော့ဆင်းရဲတဲ့ကဘာမှပြင်းနေနဲ့ကိုယ်သာမယာကြည့်လိုက်ဟုတ်တယ်ကိုကြည့်လိုက်ကိုလည်းကိုယ်ပိုင်းကိုမကဲနိုင်ပါဘူးသာမယာလည်းအုံနာမှုကိုကလောကတောပြောတာပြောရတယ်တကယ်တော့မတတ်နိုင်ပါဘူးဒီလိုဆုံးတဲ့ချမ်းရမင်းတို့ကိုလုံးနေရတာကငါ့လိုဆိုရင်လေးကတော့လုံးနေကြတယ်ငါတို့လက်ကြားတွေကလည်းကြောက်စိတ်တယ်ဟုတ်ကဲ့ငါ့လိုဆိုရင်လည်းဥစ္စာကငါပဲကြောင်းသွားနေအဲ့ဒါပဲသောဖေသောရငါတွေကမင်းတို့ကြောင့်ခဲနေတာလုံးနေနဲ့သစ္စာမသိလို့ပြောရဆိုရတယ်မင်းတို့ကြောင့်ကိုမဆိုင်ငါးကြောင့်ခဲနေတာရင်းပြီလားဒါကြောင့်ဓမ္မတို့သစ္စာမသိသေးတဲ့ပုဂ္ဂိုလ်ကရှာရှည်လိမ့်မယ်မရှိဘူးလားဝကြရလည်းရှာရှည်တာပဲမင်းကရောဘာဖြစ်လဲတော့သစ္စာမသိသေးတဲ့ပုဂ္ဂိုလ်ရှာရှည်နေကြရမှာရှင်းပြီလားရှာရှည်ရမယ်တော့နေကြလို့ကမှာတဲ့ရှာရှည်တယ်ဆိုတော့မဟုတ်တယ်ပြောတော့မှာကိုသစ္စာကိုဖောက်ပြန်သွားအောင်ပြောပလိုက်ဟုတ်လားအဲ့ဒါသူဒီကားလို့ရှင်ကြောက်ရှာရှင်းနေလို့ရှင်သစ္စာကိုဖောက်ပြန်နေသိနေတဲ့သစ္စာကလည်းဘယ်မှမငဲ့ဘူးဖောက်ပြန်ကြရတာပဲဟိုပြရတယ်ငါပြရတယ်သူပြရတယ်ဆိုတော့ဒီရှာရှင်းတဲ့ကငိုရောမငိုရဘူးလားရှင်းမလားဒါပေမဲ့သစ္စာသိဘူးဒါကိုတော့ဒါကမတတ်နိုင်တာသိဘူးမတတ်နိုင်တာကိုပြန်လဲဟုတ်ရမသိအောင်လုပ်ပါအားရဒီသိရမှာမတတ်နိုင်ပါဘူးမတတ်နိုင်တဲ့ကျင်းနေလို့ရှိရင်ငါအခက်ကြီးနေမှာပဲရှင်းမလားဘယ်လိုဉာဏ်တော့ရမလဲမတတ်အောင်လုပ်တော့ဘာလုပ်ကြမလဲသိက္ခာဉာဏ်နဲ့ဖြစ်ဘယ်လိုရှိကြမလဲဒီလိုရှိတဲ့ရုပ်ကြရုပ်ဖြစ်တဲ့ရှိနာမ်ကြနာမ်ဖြစ်တဲ့ရှိဆိုလို့ရှိရင်ဒီ
ဒါကြောင့်ငါကငါဆောင်မှုတော့ပါဘူးတော်ရသစ္စာဘောတိုင်းကျင့်တာတွေပဲဒါရီမရရှိလို့မြန်ဒါနဲ့မနေခြင်းမှုဆိုတော့လာမလားဒုက္ခတော့ပြင်းနေတဲ့သင်္ကေတကံတော့ဥပရိနာမတော့လာတော့မယ်ဗျမလာပါနဲ့ဆိုရရသေးအဲ့ဒါတခါတော့ကိစ္စနဲ့ရှိလိုက်တဲ့အခါကျတော့ရှင်းဖြင့်တဲ့ဒါအမှန်လေးချက်ကိုမမြင်ဘူးမမြင်နေတာတကယ်လည်းအမှန်လေးချက်ကိုကြတယ်အမှန်လေးချက်မြင်ပါတယ်ဆိုတော့မရရှိပါစုံမြင်တာရောက်ကြမဟုတ်ရဲ့မမြင်နိုင်ဘူးဆိုတော့ဓမ္မတွေကျင်းတော့ဗလားဒါပေမဲ့လည်း7ပါးအစုံနဲ့မြင်လိုက်တဲ့ညာဟာအမြင်ခံရတဲ့ခဏတုဒ္ဒလေးချက်ကိုမဂ္ဂင်ညာနဲ့တကယ်မမြင်လိုက်ဘူးလားမဂ္ဂင်7ပါးနဲ့လေမဂ္ဂင်7ပါးနဲ့တကယ်မြင်လိုက်တဲ့အခါကျဒီကိစ္စညာကိစ္စသဘောတွေကဒကာဓမ္မတွေကမလို့ချင်းချင်းကကိစ္စသဘောတွေကရှင်းနေတာကိစ္စသဘောတွေကြောက်ဆက်မလို့လားဒီလိုမျိုးကိစ္စသင်္ကြန်ကိစ္စသံတာပတ္တဆိုတဲ့ပူပါမှုကိစ္စဥပရိနာမကဖောက်ပြန်မှုကိစ္စကြီးကိုမလို့ချင်းမဘူးကွာဆိုတော့ဒီကြောင့်ကနာမတည်ဘူးလားဒါကြောင့်ကနာနဲ့ဒုက္ခနဲ့ဥပ္ပယုပဲနဲ့လက်ခုမဆုံးနိုင်ဘူးလားကနာနဲ့ဒုက္ခနဲ့ဘယ်လိုဆိုကြကနာနဲ့ဒုက္ခနဲ့တွဲရုပ်ဆိုတဲ့ကလုံးရတဲ့မခုနဲ့ရင်ပါကြံမခုကြံတယ်ကတော့တွတ်တာပဲမိစ္ဆာနဲ့မိုက်တာပဲရှင်းပြီလားရှင်းမလားအဲ့တော့ကနာနဲ့ဒုက္ခဥပ္ပယုကဘာစိတ်တူလဲစိတ်ဆိုတော့ဓမ္မတွေရင်းနေတာဒုက္ခကံပါရှိမပါစိတ်တော့ဘယ်လောက်ကြံမလဲအကျဉ်းနဲ့မပါပြောကြမှာမက္ခနဲ့ပြောတာဒါနိရောဓသစ္စာဒီကမက္ခသစ္စာဆိုတော့ဒီလိုကြံနေတော့ဟုတ်စိတ်မလာဘူးလားဆိုလာတော့ဘုရားကခေါ်လာတယ်ဟုတ်လားမဟုတ်လားတော့မဟုတ်ဘူးခေါ်တော့ဘုရားကတော့ဒီကမှာကောင်းနေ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 သောတာပန်ပဲဒီကမိစ္ဆာနဲ့ရင်းနေလားဘာနာညာညာကိုဝယ်လို့ပြောလို့ဆိုလို့ဝိသကာရလို့ပြောလို့နော်မြင်မြန်နေတော့ဒီလိုကမြတ်စွာဘုရားရဲ့ဖြစ်သောတာပန်ပဲဘာကြလားဒါကြောင့်ဓမ္မကိုသိတဲ့ဉာဏ်ကနေပြီးကတ္တဉာဏ်ကြအောင်ဒီလိုလည်းရမ်းတယ်လို့တော့မရဘူးဒီကသစ္စာကိုမဟုတ်မတတ်နိုင်တဲ့ဘောမတတ်နိုင်တဲ့ဘောကိုသိထားအောင်ဒီသိကြလို့ရတယ်မဟုတ်ဘူးလားသဘောပါကြလားမတတ်နိုင်တာကိုဘယ်လိုလုပ်ရမတတ်နိုင်ဘူးလို့သိလို့ကျန်ပါမယ်နဲ့အဲ့ဒါခဏအဲ့ဒီဉာဏ်ကိုမရဘူးဓမ္မတွေမှာသိမှမဉာဏ်ကိုမရဘူးညတော့ဆိုတော့ဘောပေါ့ကွာဘာလဲအဲ့ဒါမတတ်ဖို့ကြည့်တယ်နော်အင်းကြီးလောဘကြည့်တယ်လောဘကြည့်လို့ဆိုတော့ဒါကိုမျိုးဆိုရင်ဒီစိတ်ကိုကတ်တဲ့အင်းကြီးဟုတ်လားဘုရားလည်းဒီကြောင့်ပြောတာရင်းရတော့ဘာမလို့လဲပြောမတတ်နိုင်တာအတွက်ကိုတတ်နိုင်မှဆင်ပြီးဒီနိုင်နေတာကပြောလို့ဘုရားကပြောလို့ရှိတယ်ဘုရားလည်းဒီလိုတဲ့လာတော်ရှင်ကိုကြီးကအကြံကြီးသိကြပါဦးဒီလိုရှိကြတာရဟုတ်လားကျွန်တော်ကတော့ဘုရားကများပါတယ်နေရာကလည်းပုံပါတယ်အကြံကြီးသိကြပါဦးဒီဟာမျိုးစိတ်မတတ်နိုင်တဲ့တတ်နိုင်ကြီးလုပ်ကြတာဘာရင်းရပြောတာဟမ်သစ္စာမသိတာသစ္စာမသိလို့ဒီသစ္စာဝိပ္ပန္နလည်းဆရာမြတ်ဒီကမှာပြောတာဟုတ်ပြန်မြတ်ဒီကမှာရတာမလားကရှင်းမလားတော့ဒီဒေသဘဝကမတတ်နိုင်တဲ့အကြောင်းအရင်ပြောကြတာကမဟုတ်ဘူးကမတတ်နိုင်တာဘယ်မျိုးလဲသုံးမျိုးတဲ့ဒီမှာငါးမျိုးဟောဒါကသုံးမျိုးနော်ငါးမျိုးဆိုတော့ဒီက2မျိုးပဲဆက်လိုက်တာဟုတ်ဒါကသိကြနေပါအောင်ဆိုတော့ငါးခုဟောနေတယ်ကျတော့2မျိုးတော့ပြလိုက်တာဟုတ်လားဒါကြောင့်ပြတ်တတ်တဲ့ဒီကမပြတ်တာဆိုနေဆိုလို့မပြတ်ပါဘူးနဲ့တောင်းရတယ်မရတော့အော်ပြတ်တတ်တယ်ကမှပြတ်တယ်ဆိုရင်ဘာညာလဲဒါပဲဒါကဒီကပြတ်တယ်ပြတ်တာခူးခိုးရလို့လားဒီကပြောက်ကိုကြောက်ကြတာရှိသေးတယ်ပြတ်တတ်တယ်တွေကခူးခိုးမကြဘူးဒီကအတောင်းကြကြနေတာကြောက်တဲ့တရားကတော့ကိုယ်ကိုကြောက်ကြတာအစားကိုရှာမတွေ့ဘူးရင်းနေလားဒါကမလို့ခန္ဓာလေးကြောက်တဲ့တရားမျိုးကြောက်တာကဘယ်လိုတတ်လဲပြတ်တဲ့တရားမျိုးပြတ်တာသဘောကျလားကြောက်တဲ့တရားမျိုးအဲ့ဒီကိုသိထားတာဒီငါးရက်ကိုသိထားပြန်တော့လေဒါသင်္ကပေါ့ဗျာနော်သုံးခုပြီးတော့သိကမြေအောင်လို့ဆိုငါးခုပြီးတော့သင်္ကမြေအောင်လို့ဆိုပြီးဆရာကဒါဒီကြရင်လည်းကုန်ပြီးပါပြီဒါတို့ရမရှိတော့ဘူးပေါ်ရလားဒါပြန်ပြတ်တဲ့နေရာမပြတ်ပါဘူးနဲ့မရလားမရလားလို့
ဒုက္ခနာနဲ့ပြတ်တဲ့တရားကိုမပြတ်တာကိုနဲ့လို့အမျိုးကြီးခေါ်တာကမောနာကျင်းရဲ့စိတ်တောင်းလို့ရှိရင်လည်းဆိုရင်ရတာပြတ်တဲ့တရားကိုရရတယ်လေရတယ်လေကလေးတွေလို့လို့ကလေးကခဏတော့သူတို့တကားကိုဖြစ်တာပဲတာရှိဆောင်တဲ့ဒီစိတ်ကတော့မတကားမျိုးမဟုတ်ပဲသူတို့ဝယ်တဲ့မတကားရလေအဲ့ဒါကျတော့ပြတ်တဲ့တရားဘယ်နဲ့ဆိုကြအဲ့ဒါဒီကောင်လေးဆောက်လို့တော့သိရနေနဲ့ဒီမဟုတ်လားပြတ်တဲ့တရားမို့ပြတ်တဲ့တရားမို့အဲ့ဒီလိုပြီးလို့ရှင်ဘာဆိုကြဒါဖြင့်အဲ့ဒီလို၅ချက်ကိုပြီးသွားတော့ပြတ်တဲ့တရားတော့မဖြစ်အောင်ပြတ်တဲ့တရားတော့မဖြစ်အောင်ဟိုဒနာဒသေဒပြတ်တဲ့မဖြစ်အောင်ဆိုတော့နိဗ္ဗာန်ဆိုတာမဟုတ်မနာမသေးဟုတ်လားမပြည့်မပြောက်ဘူးဗျာဘယ်လိုလဲနိဗ္ဗာန်ငါပြီပဲဟုတ်လားအဲဒီတော်တွေဖတ်တယ်မပြောမသေးလားနေမပြောဘူးလားဒါဒီမှာရတာတော့နိဗ္ဗာန်ကြီးတယ်နိဗ္ဗာန်ဒီကုန်ကြီးကုန်ရှိဒီဘက်ဒီကုန်ရှိတယ်မဟုတ်မနာမသေးမပြည့်မပြောက်အဲ့ဒါတော့ဗျာအဲ့ဒါဒီကားလို့ဆိုလို့ရှိရင်ပြည့်ပြောက်တာကိုသူ့ရဲ့ပုဂ္ဂိုလ်မှမပြတ်မတော့တာရှားဘူးမလာဘူးလားပြတ်ပြောက်တာကိုသူ့ရဲ့ပုဂ္ဂိုလ်မှတားနေရတဲ့ပုဂ္ဂိုလ်မှမပြတ်တာနဲ့မပြတ်တာနဲ့မပြောက်တာနဲ့ဟုတ်လားမဝေဒနာနဲ့မနာရနဲ့မသေးတာနဲ့ပဲသိပြီကသိတာတော့မယ်ဆိုတဲ့စိတ်ကဒီပြတ်ပြောက်တာတားနေရမှန်ပြီမှာဒီဘက်လှမ်းမှာဟုတ်လားအမိတ်ကြရဒီကမှန်ဘူးဒုက္ခရအနတ္တကဘာဖြစ်သွားကြလဲဆမ်းတယ်မနာမှန်လို့ဆိုရရလားအဲ့ဒါဝင်ရမတို့ဩရမလည်းပြေကြောက်တယ်ပြတ်တယ်ဒါကလည်းဘောဒုက္ခဘောအများကြီးကြားလို့ရှိတဲ့ပုဂ္ဂိုလ်တို့ရတယ်လို့မြင်လာမရဘူးလို့မြင်လာတယ်ဒါမရဘူးလို့မှန်တယ်မှန်တယ်ဒုက္ခညာရှင်းတယ်နော်ဒါလည်းဒုက္ခညာရတဲ့ခါကျတော့ကိုဒါကသိကြည့်ပြောင်းကြသိကြည့်ပြောင်းကြဘယ်လိုပြောင်းကြမတရားလုပ်တော့မယ်မတရားလုပ်တော့မယ်ဆိုလို့ရှိရင်ဖြင့်မတရားလုပ်လို့ရှိရင်သူတို့ကမုန်းမှရင်မှမတွေ့ပါဘူးခေါင်းကအေရမာရပြေရပြတ်တဲ့တရားနဲ့အနာရနဲ့မတရားမှမတွေ့ပါဘူးတဲ့နေတော့တဲ့နေစိတ်ကောင်းလို့ရုံးမလားဒါကလည်းလောက်ကြမယ်မတရားဆိုတော့ဒီကိစ္စကိုကြည့်လိုက်သူကဒုက္ခဒုက္ခတွေကိုကြဘာကြောင့်ဒီလိုဒီတို့နှိမ့်ဆက်နေတာဒီပဲမဆုံးတော့လားဒီကံမှာလေဒီမိခန္ဓာဒီဒုက္ခနာဒီဒုက္ခနာမရဘူးလားအဲ့တော့ဒါဒီကားလို့ဆိုတို့နှိမ့်ဆက်နေတာဆိုတော့ပြိလိမတ်ကဒါကြီးရအောင်ဒီအခါမှန်ကြည့်ပြန်ပြီးကြတာဒီကံမှာကြီးကအခါမှန်ကြည့်ပြန်ရတာလေဘယ်လိုကနော်ဒီကြည့်တယ်ဆိုမိဘများဘူးဘူးမရဘူးလားဘူးရဘူးလားတန်တကကဒီကပူရနေတဲ့မောဟကြောင့်မျိုးပဲဆက်ရတာဒီကိညာကဆိုတော့တော်ဖြစ်တဲ့ကြောင့်ဒီလိုဒီဆက်အဲ့ဒါလေးရှိကြည့်တယ်နောက်ဆုံးအချက်ရှိတယ်ဒီလိုတဲ့အခါကျတော့သူ့ကိုငြင်းတယ်သူ့ကိုမုန်းတယ်သူ့ကိုမလို့ဘူးဆိုတော့လာမလားလာတဲ့အခါကျလို့ရှိရင်ဒကာရမတို့ဒီလာရေးသူ့ကိုမလို့ကြတော့ပါဘူးဆိုတော့မလို့ခြင်းတဲ့ပုဂ္ဂိုလ်ဟာအခုမလို့ကြလို့ရှိရင်ကလေးလေးကသူတိုက်တယ်ရှိတာဥပဒေကပြေးရှိတာအခုမလို့ကြတော့ကလေးကအခုပုံစံပြဟုတ်လားဒီမှာအခုတနာဆက်ရအခုဒုက္ခဆက်ဒါကြောင့်တနာရင်ဆက်ကြတနာရင်ဆက်ကြမယ်ဆိုတော့မလို့ရဘူးလားတနာကြီးရဲ့ဒုက္ခဒုက္ခကိုဘာလို့ထားတနာကြီးလည်းဟောကြတာတနာရင်ပြီးတဲ့အခါကျဒုက္ခတွေချုပ်သွားတယ်ရှားပြေရတာမတွေ့တော့တာကိစ္စမှာချုပ်ပြီးတောင်လို့ရတာသိစညာသဘောအဲ့ဒါချုပ်ပြီးတဲ့အခါကျတော့ကိုယ်ကိုပြီးလို့ပြီးတာကသက္ကနာသဘောဆိုတော့ဒကာရမတွေဒီနေ့တရားမှာအမှန်တန်ရှင်းတော့ပြီမရှင်းဘူးလားဒါကြောင့်ဒကာရမတွေဒီနေ့ဘယ်မှာဟောဘာဝနာဘာဝနာအာမေသစ္စာညာကတ္တညာဟုတ်လားအဲ့တော့ခဏလေးအခုဘုန်းကြီးပြောတာလေးကလို့သစ္စာညာကတ္တညာဆိုတော့ခဏလေးဒီရှိမှုမျိုးကသစ္စာသိမှုသစ္စာရှိမှုဟုတ်လားသစ္စာကိုယ်တိုင်ကိုယ်ခန္ဓာနဲ့ဆောင်ရွက်မှုဒါကြောင့်သစ္စာသိမှုဒါကသစ္စာရှိမှုသစ္စာကိုယ်ပိုင်ရမှုဆိုတော့ဘယ်နာမကဘယ်နာမကကိုယ်ပိုင်ရမှုသစ္စာကိုယ်ပိုင်ရမှု
ဒါကကိုယ်တော်ဖြစ်ရမှာဟုတ်လားဖေစိတ်ကဖေစိတ်ကြီးဖြစ်နေရမှာကိုအဲ့တော့စိတ်နာမကပါတဲ့စိတ်နာမကစိတ်နာမကကိုယ်တော်များကြီးဖြစ်မှာကိုယ်တော်ကဖြစ်မှာပေါ့ဗျာကိုယ်တော်ကကိုယ်ကိုကျင်တော့ဒီနေ့တော့ကောင်ကိုယ်ကငါကြည့်နေတယ်လို့ဖြစ်နေမှာပေါ့သဘောကျလားဒါကလည်းတော့ဒီနေ့ညာသုံးရက်ပေါ်လို့လားစိတ်နာမကပါတဲ့သစ္စာသိမှုဒါသစ္စာသိမှုဆိုသစ္စာညာပဲစိတ်နာမကသစ္စာရှိမှုဆိုတော့ဒါဒုက္ခသစ္စာကိုရှိရမှာဘာကြလားဘာလို့သုံးနာမကပါလဲကိုယ်ကရလို့ရှိရင်စရှိရကိုယ်ကရရင်တော့တာနောက်တစ်ခါဒီလိုရတယ်တကယ်လားနောက်တစ်ခါဒီလိုရတယ်နောက်တစ်ခါဒီလိုရတယ်ရမ်းတာဆိုတော့ဓမ္မတွေရှင်းနေပြီလားဒါဆိုရင်ဒီသုံးချက်တော့ပြန်ကျွန်တော်တို့ဒုက္ခသစ္စာပေါ်၌သုံးချက်မရဘူးလားဒုက္ခသစ္စာကိုသိမှုကသစ္စာပါသစ္စာညာဒုက္ခသစ္စာကိုပြောင်းမှုကဒုက္ခသစ္စာကိုပယ်ပြီးကြလားဟုတ်လားဒုက္ခသစ္စာကိုကိုယ်တိုင်သိနေတဲ့ရှင်မြတ်နိုင်တဲ့ပုဂ္ဂိုလ်ဟာမဆုံးနိုင်ဘူးလားဒါပြန်ဒုက္ခသစ္စာမှလည်းဒီသုံးချက်မလားဘူးလားအဲ့တော့သမုဒိယပယ်တော့ရတဲ့ဒုက္ခသစ္စာသိတဲ့လုံရင်သမုဒိယသစ္စာသိမှုသမုဒိယသစ္စာကိုကြောင်းရမှုပယ်မှုပါဗျာပယ်ပြီးပြီလို့သိမှုဆိုတော့ဒါကအထုရတာမဟုတ်လို့တော့ကြလားနောက်မြေရတဲ့သစ္စာကိုတစ်ခါကြားလိုက်ပါဦးဓမ္မတွေဟုတ်ရဲ့သိမှုမြေရတဲ့သစ္စာကိုငြင်းမမှတ်ဘူးဟုတ်လားတော့ကြလားမြေရတဲ့သစ္စာကိုဒုက္ခပြီးလို့ဒီလိုသိမှုမလားလားမြေရတဲ့သစ္စာကျတော့သစ္စာကတာမလားဘူးလားဒုက္ခကရပါဒုက္ခဆိုတော့ကိုယ်ရင်းနဲ့မဟုတ်ဘူးပေါ့ဗျာရှင်းရလားမေဃဒုက္ခဆိုတဲ့ဓမ္မတွေဒီကမှာပါပဲတဲ့မေဃဒုက္ခပေါ်မှုမေဃဒုက္ခနဲ့ကိုယ်ရံပြောင်းမှုဆိုတော့ဓမ္မတွေလို့ရှိသေးရလားမရှိပါဘူးကျွန်တော်တို့ဒီနှစ်သုံးနှစ်ပြီးသွားတာဘာလို့အလေးပါလာတယ်ဟုတ်လားအဲ့ဒါလေးကောင်းကြီးကြောက်ရှိအဲ့တော့ဒါဟာတဲ့သစ္စာနဲ့သစ္စာကဒီဥစ္စာပဲရှိပါတယ်တဲ့ဘဝရတ္တဆိုတာရင်းနေလားသစ္စာကဘယ်နှပါးရှိလဲဘယ်နှပါးရှိတယ်နဲ့ခဏလေးတော့ပါကသုံးပါးလောက်တော့ဒီဟာလေးအလိုလိုလိုက်တာရှင်းမလားအလိုလိုလိုက်လာတာကဘာမှမလို့အလိုလိုလိုက်လာတာကခဏလေးကိုယ်တော်နဲ့ပါကဒုက္ခသစ္စာရှိမှုဒုက္ခသစ္စာရှိမဂ္ဂသစ္စာကိုယ်တော်များကိုယ်တော်များလည်းသိဖို့ပေါ့ဗျာဒီကုသိုလ်လေးရဲ့ရှင်းရင်ဒီလိုကသုံးပါးဒီလိုကမပတ်တဲ့သုံးပါးကလည်းဒီလိုလုံးရင်ပါပါဟုတ်လားမြေရတော့မြတ်မကြီးလို့ရှိရင်လည်းဒီသုံးပါးမြေရတော့မြတ်မကြီးတဲ့သုံးခုရောဒါလည်းမေဃသစ္စာပွားများဆိုတော့အဲ့တော့မစားရှင်းနေတော့ခဏမှလုံးမရှိဘူးဘာကြောင့်လဲဒါကတော့အပြည့်စုံရတယ်ဆိုတာမြေရတော့ပြောမှာလည်းအဲ့တော့ခဏလေးဒီနေ့တရားမှာလုတ်တတ်ပလားရှင်းရခဏလေးဘာဖြစ်သစ္စာပြရမှာသိချင်တယ်မှန်လားသိကြပါလိမ့်ကြမှန်တယ်သိကြမှုခဏလေးအပြည့်တယ်ဒါပါတော့မင်းခဏပြောမလို့နဲ့ဒုက္ခသစ္စာဟုတ်ကလားဟုတ်ပြန်မယ်ကြည့်မယ်အေးမယ်ပူမယ်အဲ့ဒါသိမယ်ညိမယ်ဘာသစ္စာလဲဒုက္ခသစ္စာကိုသိတော့ဒီလိုကောင်းတဲ့အေးတာကြောင်းတာကြည့်လိုက်ပူတာကြောင်းတာကြည့်လိုက်တဲ့တာရတာကြည့်လိုက်ဇာတိကြလာတာကြည့်လိုက်သူ့မှာနှိမ့်ချက်ခံရတာဘူးမပါဘူးလားအဲ့ဒါသူကြည့်လိုက်အဲ့ဒါမြင်တာဟူသည်ခဏတဲ့ခန္ဓာကကိုယ်ထဲမှာလောကီယုံနာဟူသည်ဒုက္ခသစ္စာကြီးရှင်းလားအဲ့ဒီဒုက္ခသစ္စာကိုဒုက္ခသစ္စာလို့ဆိုရတဲ့ဖြစ်ဒီကမှာဒုက္ခသစ္စာလို့လောကီယုံနာဟူသည်ဘာသစ္စာဆိုကြမလဲသိတာအဲ့ဒါကိုဒီကားထဲမှာလည်းဖောက်ပြန်သိနေတာလေဆိုပြီးတော့နောက်သစ္စာနာမှာတော့အခုတည်းအကုန်ပေါင်းဘယ်လိုမှမနိုင်ဘူးနော်ဒါရှိနော်ဒီလိုရှိဝေနာရဲ့ဝေနာရှိစိတ်ရဲ့စိတ်ရှိပြိဋ္ဌာန်တွေကတော့ဘာသာရှိသိမလားအဲ့ဒါဒုက္ခနာမ်ကတော့တဘာကိုမှတ်သားရှိဒုက္ခနာမ်ကတော့အကုန်ဒုက္ခသစ္စာလို့သိထားမယ်သိမလားဒုက္ခနာမ်ကတော့လောကီတရားဖြစ်အခုဒုက္ခသစ္စာလို့သိထားရမယ်ပါပမိရှင်မြောက်ကပစ္စည်းဘာသစ္စာလို့သိတာဒုက္ခသစ္စာလို့သိတာတော့အင်္ဂါကောင်းရဲ့ရှင်းရတယ်ဆိုပြီးသစ္စာသိတာရဲ့ကာယထောက်ပြန်ကြည့်တော့မင်းတို့ဟုတ်သေးရလားမဟုတ်တော့သစ္စာသိတာလို့မဟုတ်တာခြေတော်ကြီးကြော်တာလည်းသိတာမရှိဘူးသဘောကျလားတော့ဒုက္ခမှန်ကြတော့ခင်ဗျားတို့ဝေနာသိတဲ့ပုဂ္ဂိုလ်ဝေနာသိရလို့ရှင်းလားဝေနာသိရဝေနာတော့ဘယ်တော့ကမှတော့ဥပ္ပနာမကသိရှိတာရောမဟုတ်လား
အဲ့ဒါလည်းခဏလေးဒါလည်းတရားကရှင်းတယ်ဖြစ်တယ်ရှိပြီပါဖြစ်တယ်ဆိုရင်ဒုက္ခဖြစ်လာတာပါပဲရင်းနေကြလားအဲ့ဒါကဒီလိုဖြစ်ပြီးကြတာရှင်းလာတယ်နည်းနည်းဆုံးလိုက်ဆိုတော့လားမှာလားမလားလာလို့ကျခဏလေးဒုက္ခထုတ်ပြီးတော့ပေါ်ကုန်ပြီလားအဲ့ဒီကမှမငါဖြစ်ပြီးဆိုတော့သုံးလို့စားရင်းနေကြလားဆဲကနေဒီကတော့ကြတယ်